catalyzed with that. I will be born, I will see that. Take that back and ask you back, bring it to you, and you ask it. I thought that I was going to say that, and you see that bank out, huh? I thought that I was going to say that, but I will be born, I will see that, or the sooner the two query follow me, I don't know. I will be born, I will see that for you. Take that back and ask you that, the father will be in my own system, not now, you see that, they are who, take that back and ask for you.အဲဒီရုပ်တရားတွေကစကြံလည်းဖြစ်တယ်၊စိတ်ကြံလည်းဖြစ်တယ်၊သုမှုကြံလည်းဖြစ်တယ်၊အဟာရကြံလည်းဖြစ်တယ်။လူမျိုးလေးကွ။အဲဒါမျိုးလေးကပြန်ကြည့်လို့ရှိရင်ဒီရုပ်တရားစစ်တာစစ်တာလုံးတစ်ကြိမ်နဲ့တစ်ကြိမ်နဲ့စကြံဖြစ်တာစစ်တာ၊စိတ်ကြံဖြစ်တာစစ်တာ၊သုမှုကြံဖြစ်တာစစ်တာ၊အဟာရကြံဖြစ်တာစစ်တာ။လူမျိုးလေးကမှ။အဲဒါဗေဒဒိဋ္ဌိကစပြီးတော့နောက်ဆုံးသုတိကြအောင်ပေါ့။ဒီလူမျိုးလူမျိုးဟာအမျိုးတည်းကြည်ရည်နဲ့ဖြစ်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 ပြီးသွားရဒီလူလူတွေကဖြစ်ပြီးတော့အထက်ကတဘာပြည့်စည်းသွားရင်ဒီပုဂ္ဂိုလ်မှာဖောက်ပြန်လာတယ်ဆွေးနေလာတယ်ရောဂါဥပါယလာတယ်ဒါတွေဖြစ်တယ်အဆိုးရဲ့အပြည့်ပြန်များလို့ရှိရင်လည်းပြေတတ်ဒါကြောင့်ဒီလူလူတွေကအရင်ဖြစ်လို့တရားဟာသတိသမုဋ္ဌာန်တိကယုတ်အမှားလူကြံတော့ကံစိတ်ဥရအဟာရဒုသောအကြောင်းလေးပါးနဲ့ဖြစ်ပြီးတော့ယုတ်ဒါနားလေဒါရောအဲ့ဒီလူကြားစတာမနေ့ညဆွဲစိတ်ကြတဲ့အတိုင်းသုံးဒီတောင်းဒီတော်ဒီတောင်းဒီပြည့်ပြည့်ဝတ်ပြည့်ဒီပုံလို့တတ်ဒီအိမ်ဒီကြောင်းဒီဖြတ်ဒီလိုရောင်တို့အစီအစီတွေဆောက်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 တော့ဒါဆွဲကြည့်ရင်ဘာရှိလဲဒီရုပ်တဆပါလေဒီရုပ်တဆပါရှိဘုနာကြည့်ကြည့်ခုံလို့ဒါကြောင့်သဝဉာဏကအဝဉာဏကသိစီတဲ့မဲ့သိတဲ့ပုံကြည့်တော့ပုံလို့တာရှိမှဒီရုပ်တဆပါရှိတာမှတ်နေလေဒီဒီပဲကြည့်လေဒီဒီပဲအထူးကြပါရဲ့ငယ်စားအဆုံးဆိုတဲ့ညီကလေးတရင်ကြည့်လို့ရုပ်တဆပါသာသွားကြည့်ရုပ်တရှိတာပေါင်းစုကြည့်ရဲလို့ပြောနားရဲ။ဒီညီမုံလေးကလည်းလည်းရုပ်တရှိတာပဲရှိတာပဲ။ပြီးတော့တခြားတခြားကြီးထွားလာတဲ့အရာဝတ္ထုအစုစုလည်းရုပ်တရှိတာရှိတာပဲ။ဒီကနာဝစေတောင်းလေးတော့တပြန်ဆောင်တဲ့မြေဘုံတောင်းကြီးတစ်ခုလုံးကြည့်လို့ရုပ်တရှိတာရှိတာပဲ။ဒါကိုနားလည်ထား။သာဝဉာဏကကြတော့သာဝဉာဏကလည်းကြည့်လို့ပါရဲ့။ပထမအဆုံးပဋိပိဒေခဏကရလယေကြည်လေးရစရုပ်တရှိတာ။ယက်စနောက်ကြည့်ထွားလာလည်းရုပ်တရှိပါအဲ့ဒါရှင်းနေလည်းရုပ်တရှိပါတိုးတော့ရုပ်တရှိပါအဲ့ပြန်ပြီးတော့ဒီစားဆက်ကြည့်ကြည့်လို့ရှိရဲ့အဲ့ကထူစားရှိတဲ့တဝဉာဏကတတဝဉာဏလည်းရုပ်တရှိပါပဲအဲ့ကလုံးဝမရှိတဲ့တောတောင်ကြီးမျိုးသမုဒ္ဒရာဆက်ကြောင်လာလောဒတုံတိုင်းအဆောက်ရှိတဲ့အရာဝတ္ထုတွေကြည့်လို့ရုပ်တရှိပါပဲအဲ့ဒီရုပ်တရှိပါကိုနားရထားဒါလည်းခုနကတဝအဝဉာဏကခေါ်ထားတဲ့အဲ့ကမဲ့တဲ့တုံတိုင်းတောတောင်ကြီးမျိုးသမုဒ္ဒရာဘုလောဒကြတော့သောကပြောကြလို့လူမျိုးလားဆိုဟုတ်ပါဘူး။ဥဉ္ဇောင်ဖြစ်တဲ့တမျိုးလေးရှိတော့ဥဉ္ဇောင်ဖြစ်တဲ့ရုပ်တရှိပါလားရှိ။အသက်ရှင်ရှားရှိတဲ့တတ္တဝါကြတော့လူမျိုးလေးသာဖြင့်သွားနေကြ၏၊ဖြစ်နေကြ၏။ကံကြောင့်ဖြစ်တဲ့ရုပ်တကရှိပါ၊စိတ်ကြောင့်ဖြစ်တဲ့ရုပ်တကရှိပါ၊ဥဉ္ဇောင်ဖြစ်တဲ့ရုပ်တကရှိပါ၊အာဟာရကြောင့်ဖြစ်တဲ့ရုပ်တကရှိပါ။အဲ့ဒီသွား။ဒါလေးနားလည်ထား။ဒါကြောင့်ဆရာကြီးရဲ့စာပြီးကြားလာလား။ကောင်းရုပ်တရှိပါဟာပေါင်းမှုကြီးဥပမာတင်စားပြီးတော့သင်ချအောင်ဆိုပြီးတော့ပေါင်းမှုဆိုတာရှိသလားမရှိဘူးမရှိဘူးဆိုတော့ပဂရိနဲ့ပြာတဏှာမျိုးနဲ့ကပေါင်းမှုရှိတယ်ရဲ့ဒါမှလည်းပေါင်းမှုဆိုတာသမှုရှင်ညာအတရားနှမုတ်ထားတာဒီဒီချာယာသတ်ဆွဲကြည့်တဲ့အခါကျတော့ပတိအာဘောသေသောဘာရောဝိနခန္ဓာယတဩဇာဆိုတဲ့သဘောရှိစုပေါင်းစုပြီးဖြစ်နေတယ်အဲ့ဒီသဘောရှိသူတစ်ခုချင်းတစ်ခုချင်းသူ့လက္ခဏာနဲ့သူ့မှတ်သားပြီးတော့ဆွဲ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 ထုတ်လိုက်တော့ပေါင်းဘာမှရှားလာပေါင်းလို့ရှိပါဘူးပတိလက္ခဏာနဲ့ပတိဒထုတ်ကြည့်အာဘောလက္ခဏာနဲ့အာဘောဒထုတ်ကြည့်ဒီသောလက္ခဏာဒီသောဒထုတ်ကြည့်ဝါရလက္ခဏာနဲ့ဝါရဒထုတ်ကြည့်ဝိညာဉ်နဲ့၎င်းဒီတဲ့ခန္ဓာရတာဩဇာဒီတတိပါအဲ့ဒါချက်ပါသူ့လက္ခဏာနဲ့သူ့ဆွဲဆွဲတဲ့အပြီးပြီးခွဲခွဲထုတ်လိုက်တော့ဘာရှိကြလဲဆိုတော့ဒီပေါင်းမဖြစ်မင်းကပြောက်သွားပြီဘာမှမရှိဘူးပေါင်းလို့လည်းမရှိတင်လည်းမရှိဒီသိမှုကြီးကြောက်သွားလိုပဲလို့အနိမဂရံဒီသာချထားတဲ့တုံးတိုင်တောတောင်ကြီးတွေသမုဒ္ဒရာကြီးအရာဝတ္ထုတွေတစ်ခုချင်းတစ်ခုချင်းဝေဖန်ကြည့်တော့သူလည်းတတ်ချက်ပါအစီအွေးကြီးပဲမြင်တော့လာတာကြောက်တုံးမယ်ပြစ်တုံးမယ်နဲ့ဘယ်လိုအမျိုးမျိုးဖြစ်အထင်မြင်လွဲနေကြအမှန်ကဓာတ်ဆွဲကြည့်ရင်ကြောက်တုံးလည်းမဟုတ်ကြောက်ဆဲလည်းမဟုတ်ပါဘူးဒီတတိယဘက်ဒေသဝါယဝိညာဏခဏယတ္တဩဇာဆိုတဲ့ရုပ်တရှိပါပေါင်းစုနေတဲ့သဘောဖြစ်စီလို့ရှိတယ်အဲ့ဒီသဘောဖြစ်စီလဲသောတော်ကသိမှုကြီးွာချတယ်လို့ပဲဒါကြပါချင်းတပါချင်းသူ့လက်ခံနဲ့သူ့ခွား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 ရှိလိုက်တော့ဘာဖြစ်
จောက်ตรงแล้วไม่สิจောက်แท้แล้วไม่สิบาแล้วสิอ๋อเล็ดตัดတော့อตုံးลงอเคทีเจตนะอเนียะจึงเนี้ยนี่ล่ะก็โตอำนาจก็อำนาจมาฤอติมาฤอจีมาฤอำนาจมาฤก็ปัญญาวิปัลลาขอได้อจีมาฤก็ทิฏฐิวิปัลลาอติมาฤก็สิทธะวิปัลลาอ๋อโตฤมาฤดีอเนียนี่มาฤအမှန်ကတော့လုံးလုံးတရားလျက်ရှိတဲ့တရားမဟုတ်ဘူးအတုံးလုံးခဲဆိုကြည့်လိုက်ရင်သိမျက်စိတော့အတုံးလုံးခဲမြင်တာပဲအကောင်ထဲမြင်တာပဲဒါရီကတက်ခွဲပြင်ဘာရှိလဲဆိုဘာမှမရှိဘာမှမရှိဆိုတာအတုံးလုံးခဲဝိတ္တိပစ္စည်းအနေအချင်းဘာမှမရှိပြောတာသဘောတရားကတော့တကယ်ရှိသဘောတရားအနေအချင်းတော့တကယ်ရှိတယ်အဲ့ဒီသဘောတရားအနေအချင်းရှိတဲ့အရှိကမှတကယ်ရှိဘုရားကိုယ်တော်မြတ်ကဒီပရမတ္တတရားဆိုတာသဘောတရားလို့ပြောတာသဘောတရားအနေအချင်းတကယ်ရှိတဲ့တရားသင်ကြားရှိတဲ့တရားအမှန်အေးကန်ရှိတဲ့တရားအဲ့ဒီသဘောတရားအနေအချင်းရှိတဲ့အရှိကမှတကယ်ရှိတဲ့အဟုတ်ရှိတဲ့ဆိုတဲ့အရှိကိုတော့သူလူငါငါတတ်တော်များမသိကြလုံးလုံးဘာမှမရှိတဲ့သောသောကပြောလို့အမှန်မှလို့အယူမှလို့အတိမှလို့ကိုယ်ကိုယ်တိုင်တမားတဲ့မှားနေတဲ့အမြင်အသိကြတော့ဒါကြတော့ရှိတယ်ဟုတ်တယ်မှန်တယ်အဲ့ဒီဖောက်ပြန်နေတဲ့အယူဝါဒမှားရတဲ့အယူဝါဒသာသာခေါ်တဲ့ဓမ္မိစ္ဆာဓိဋ္ဌိရဲ့တဏိတက်္ကဓိဋ္ဌိရဲ့တဏိအတ္တဓိဋ္ဌိရဲ့ဒီလိုပါပဲမိစ္ဆာဓိဋ္ဌိရဲ့တက်္ကဓိဋ္ဌိရဲ့အတ္တဓိဋ္ဌိရဲ့အညီရာကွဲအညီခအတူတူပါပဲဒါကြောင့်၎င်းဒီမိစ္ဆာဓိဋ္ဌိတက်္ကဓိဋ္ဌိအတ္တဓိဋ္ဌိခေါ်ထားတဲ့အယူမှားကြီးအားလုံးတူတူငါငါလူတကာယဉ်တော့မှရှင်းလင်းသွားအောင်ဆိုပြီးတော့ဘုဒ္ဓဂိတ္တရှင်ပါတော့တပါးကျော်တပါးချင်းသင်ကြားပေးပြီးတဲ့နောက်ဘုဒ္ဓရှင်ပါတခါပေါင်းပေါင်းလိုက်ကြတော့လည်းသမုတ်စရာကြီးခေါ်စရာကြီးအမျိုးကိုပေါ်လာပြန်ကြီးပေါ်ကြသမုတ်ကြရေပေါ်လာတော့ခေါ်တဲ့သမုတ်တဲ့အတိုင်းဟုတ်လားဆိုတော့မဟုတ်ဘူးလောကမဟုတ်လောကမရှိအဲ့ဒီအတိပြုလို့ဆက်ကစကားပြမနေ့ကတော့ပြသွားတာပါတော့ဝိနသနာယတဩဇာဥမီစတတော်ဥမီစတတော်သာတိဓာတိယောအခဓမ္မသမောဒနာဟောတိစေတာတိသမုတ်ဟိဒါမျိုးဆိုရပြုရမြတ်ဆော့သွားရဲ့ပါဠိပါဠိဓာတိလည်းမှတ်ဝိနခဏယတဩဇာသဝိနတခဏတယတတဩဇာတတိ၎င်းတတတော၄ရောက်လို့ဓာတိဩဇာပတိအာဘောတီဘောဝါရောဆိုတဲ့ဓာတိ၄ရောက်၎င်းအခဓမ္မဖူရိတ်တဲ့စပတရားတို့သမောဒနာပေါင်းစုံပြီးခဲ့ပြီးပတိရှိတော်စေတာတိသာအစရှိပြီးဟူသမုဒိသလုံးချင်းပြီးဟောပြီးရှိအဲ့ဒီကပြရတဲ့မိမိကိုယ်မပြန်ကြည့်ရင်ဆံတယ်နဲ့ဘွေးပြဲနဲ့လက်သက်စီသေးတဲ့သွားတဲ့အေဒီအေရာတုတ်တယ်နဲ့ငကုတ်တာတာချပြီးကြကိုယ်ကရအစိတ်ပိုက်ကြီးခွဲစိတ်ပြီးတော့ပေါက်လိုက်ကြတော့တယ်ကိုယ်ကောင်ခေါ်ရင်သူကောင်ခေါ်ရင်ယောက်ျားကောင်ခေါ်ရင်မိမကောင်ခေါ်ရင်အကောင်တဲ့ဒီပြတ်တန်းနဲ့ဒီလိုဒီလိုဒီကိုယ်ကောင်ဒီကိုယ်လုံးမှာအစိတ်ပိုက်ကြီးခွဲပြီးတော့တကူလေးကပြောပြောတကူလေးကပြောပြောသူကငါငါလူကပကပြမှာသူနေဆက်ကသမုတ်လာတာဘာဘာတရားလဲလို့ပြန်ကြည့်တော့ဆံတယ်လို့သဘောလိုက်တယ်ဒီဆံတယ်လေးတက်ခွဲကြည့်ပါဆံတယ်ဒီပါတရားနဲ့မြင်လို့တက်ခွဲကြည့်တော့ရုပ်တဲ့စပါပြန်ရဘာလို့ရှိဆံတယ်မရှိပါဘူးဒီဒီခရံညာနဲ့ကြည့်တော့ဝေပါကြည့်ဆံတယ်လို့မရှိဘာရှိလဲရုပ်တဲ့စပါလားရှိဒီအဲ့ဒီရုပ်တဲ့စပါပေါင်းလိုက်တဲ့အချိန်လေးမှာဒီကသံခါရပညာကလေးပေါ်လာတောင်းလို့ကသံဏလေးပေါ်လာပုံစံလေးပေါ်လာပေါ်လာပြီတဲ့ကြိုင်နဲ့ဆံတယ်လို့တဏိစေတာလို့အလေးပကပြကသမုဒ္ဒရာရဲ့ဒါသမုဒ္ဒရာကိုပေါ်လာ။ဒါရင်သမုဒ္ဒရာလည်းပြီးတော့ရုပ်တဲ့စိတ်ကပေါင်းစုလာတဲ့သဘောလေးကိုဝိုင်းပြီးတော့သမုဒ္ဒရာကြတယ်။ဒါဆံပင်ပဲ။ဒါကြောင့်အခါဓမ္မသမောဒနာစေတာတိအခါဓမ္မသမောဒနာဟောဒီစေတာတိသမုဒ္ဒရာစိတ်ပါပေါင်းလိုက်ရင်ဆံပင်လို့သမုဒ္ဒဘော။အာရိဒရာဖြင့်ဆံပင်လို့ဘွေးခြင်းလို့ဆုံးရကုတ္တတာကုံဆောက်ဖို့။ဆံပင်အစရှိပြီးအချင်းသမုဒ္ဒရာရဲ့သမုဒ္ဒသမုဒ္ဒတမုဒ္ဒရှာပြီးလေကိုယ်ကိုယ်လုံးကခေါင်းကဆက်ခြေရပြောင်း30နဲ့ငကွတ်တာတအထူး20နဲ့အဘောဆက်တဲ့ပုံဒဘုံနဲ့ဒဘုံကြီးရှောက်ပြီးသမုဒ္ဒသမုဒ္ဒစာမဲလို့သမုဒ္ဒဲဘွေးချင်းလို့သမုဒ္ဒဲဒီစိမ့်လက်တဲ့လို့သမုဒ္ဒဲသွားလို့သမုဒ္ဒဲအီဒီအီပါလို့သမုဒ္ဒဲသမုဒ္ဒဲဆိုတော့ခေါ်တာခေါ်ကြရေပေါ်လာပြီလို့ပြောပြောတာဒါဘုံလုံးသူ့စိတ်နဲ့သူခေါ်လိုက်တာခေါ်ရအကြည့်တခေါ်တာရောက်ရှိတယ်ဆိုတော့ညဉ့်ညကိုယ်ရအချင်းရှားပြီး30နဲ့ငပုံအထူးအပုံ20နဲ့အဘောဆက်တဲ့ပုံဒါပုံဖြစ်တဲ့ဝိသုတိရှိတဲ့ဘုရားပုံနဲ့ကဒါပုံဖြစ်လို့သိတဲ့နဲ့ငကွတ်တာကအဲ့လိုညံ့ညံ့ကိုယ်လေးအနေအချင်းကိုင်လို့ကျွဲလို့ပုံလို့မရကောင်းတဲ့ဒီကောဝါရတကျတော့မပုံပါဘူး။ဟိုကြတော့ဒေသနာနိယအဖြစ်နဲ့သုံးသွင်းဟောပါ။ဒီကောလေးနဲ့ဝါရဆောက်တစ်ခဲ။ခုနသိရတဲ့တစ်ခဲတော့၄၀နဲ့တပါးရှိ။ဒ
ဲ့ဒါဒုတိယကမ္မတာဆိုတာကမြင်ကောင်းတဲ့ဝိတ္တိပစ္စည်းပုံဖြစ်တဲ့ဝိတ္တိပစ္စည်းတော့ပြည့်တဲ့နှစ်ပါးခေါ်တာအမှန်ကတော့ဒီကမ္မတာဒုတိယကမ္မတာဟုတ်ပါဘူး42ပါးတော့ကမ္မတာခေါ်တယ်အခုလည်းမျက်မြင်ကိုယ်ရည်အများကြီးဒါရုံနဲ့ပုံလို့ဖြစ်ကောင်းတဲ့တရားမဟုတ်ဒါကမပုံမဲ့ထားဘူးပုံလို့ဖြစ်ကောင်းတဲ့တရားကျပုံခဲ့အဲ့ဒီအပုံ30တဲ့ပုံပြန်ကြည့်တော့သူ့ပုံနဲ့သူ့အမိနာမပြည့်နေတဲ့သူ့သမုတ်ထားတာလေပတိ20ပုံရတဲ့အပုံကြီးဒီပုံကြီးဒီပုံကြီးရှောက်ပြီးတော့ပတိ20လို့ပါပြောတာပတိတက်တယ်လို့ပြောပါဒါကြောင့်ဒီကောင်ကြီးစောက်ပြီးတော့တက်တဲ့ဝေဘာညာတော့ပြည့်တဲ့ချိန်ကအကုန်အသိပြီးရတာကြည့်ရတယ်။ဒါကြောင့်မနေ့ကပြောပြပတိတလုံးကဲ့လို့ပတိအပုံကြီးထဲလို့ပြသွားပြီ။အာဝတ်ဆက်ကောင်ကြတော့ပိတ်တာပြင်မှာပုံပေါ်လိုက်တာပြီးတော့ပြီးတော့နဲ့ဒီကြီးကစောက်ပြီးတော့သူတို့သူ့တို့အကြီးဒီလိုအရာဝတ်တူတူကြတော့အာဝတ်ဆက်နှစ်ပုံနဲ့ဒါလည်းအာဝတ်တော်လုံးကဲ့တဲ့တက်ပြီးလို့အာဝတ်ဆက်ကိုလို့ပြသွားတာ။အာဝတ်တော်ကြီးဖြစ်တာဟုတ်ပါဘူးတက်ချိန်ပါလို့အကုန်ရှိ။ဒါကြောင့်ပြီးပြီဆိုတော့ဒီကောင်နဲ့တွေ့ပြီးသားမှလည်းဒါကွက်ခြင်းအဲ့လိုရှိပါပြန်ရဟုတ်လားဟုတ်ကဲ့ဆရာဒါခုနပြောတာသုတ်တတဘာဇနီယနီးရဲ့သုတ်တနီးရဲ့ဘုရားကုရမြဟောတာတဲ့သုတ်တနဲ့ငကုတတာဩလက်ဆက်တဲ့သုတ်တနီးရဲ့သုတ်တနီးဆိုတာဟောရတာဒေသနာခေါ်ပါလေဗမာလူကျန်တော့အယတ်သုံးအနေရချင်းဟောတော်မူတဲ့တရားခေါ်ဩအယတ်သုံးကြတာဒီလိုလဲပြောသမလည်းပြည့်တယ်ခေါ်လဲခေါ်ကြတယ်သုံးလဲသုံးကြတယ်အယတ်သုံးအနေရချင်းဒီကံကြီးဟောတော်မူတာကြတော့ပတိ20နဲ့အဘော22ပါအဲ့ဒီအဲ့ဒီပတိတ္တ20ဆိုတဲ့ပတိတ္တတလုံးတလုံးမှာကိုပဲပြန်ရပြီးတော့ဓာတ်ခွဲကြည့်ဓာတ်ချစ်ပါချစ်ပါခွဲပါမအနေနဲ့ပြေချာကြည့်လိုက်တော့ဒါကြောင့်သံမီးလေးတစ်ပင်နဲ့ဓာတ်ခွဲကြည့်ပတိယဘောဒီသောဝေဝနာကန္နာယတာဩဇာထက်လို့ချစ်ပါရှိဘူးရှင်လေးခွဲကြည့်လိုက်၎င်းဒီတဲ့ပတိယဘောဒီသောဝေဝနာကန္နာယတာဩဇာတရှိဒီလေးလည်းခွဲကြည့်လိုက်ပတိယဘောဒီသောဝေဝနာကန္နာယတာဩဇာပလခွဲကြည့်လိုက်ပဲပတိယဘောဒီသောဝေဝနာကန္နာယတာဩဇာချစ်ပါချစ်ပါရေအကုန်ရှိဒါရက်ပတိလုံးကျဲနေတဲ့အတိပုံနေဖို့လို့ပတိတတ်နေတယ်လို့ခေါ်တော်မူသည်ဘုရားဟောတော်နော်ဟုတ်ကဲ့ဆရာအာဘောလုံးကျဲတာကြတော့အာဘောအတိပုံလို့အာဘောဓာလို့ဒီလိုမှတ်ဒါတက်စီပါရှိတဲ့နေ့ကလုံးကျဲတဲ့တက်ကိုအတိကထားထားပြီးတော့ဟောလိုက်ပြောလိုက်ဒါရက်အတိကထားထင်ရှားတဲ့တက်ကိုအတိကထားပြီးတော့ဟောလိုက်လေကျန်တဲ့တက်ခုနှစ်ပါးပါရသားကိုပဲနော်ဟုတ်ကဲ့ဆရာအခုရှိတဲ့အကုန်ရှိပေါ့ကွာဟုတ်လားဟုတ်ကဲ့ဆရာအခုရှိတော့အကုန်ပြတ်ပါလေဆရာဩအခုရှိတော့အကုန်ပြတ်တယ်အကုန်ဖြစ်ပါလေကျာလွတ်ပါပါတခုပြတ်တော့ဟောအကုန်ပြတ်ပါလေကျာအဲ့ဒီလွတ်ဆက်ဖြစ်ပါနော်ဟုတ်ကဲ့ကျာဒါရသူရိုးရစီပါဘာခေါ်လဲကွာဘာလုပ်တဲ့အာဝိဒီဘောအာဝိဒီဘောကလွတ်ပါကျာဩခွဲလိုက်ပါလို့ရအောင်ပေါ့ဟုတ်ကဲ့ကျာဒီအရာလေးဖတ်တာပေါ့ဒါရသူလူကြီးတရားတရားတော့ဒီစိတ်ဘူးကြီးမှာဒါရရဲ့တပိုင်းရဲ့သူ့လက္ခဏာနဲ့သူခွဲထုတ်လိုက်တဲ့အခါကျတော့စိတ်ဘူးကြီးကြောက်ပါကွာနော်ကြောက်ကြပါလေကျာစိတ်မရှိပေါ့ဟုတ်ကဲ့ကျာအဲ့ဒီခွဲထုတ်ကြတဲ့ဓာတ်ကြီးကြည့်ကြတော့လေပတိယသဩဇာတာရှိပေါ့ကွာတစ်လုံးနဲ့ဒေတာရှင်းနေကြည့်တဲ့အခါကျတော့ဒီတတ်ပြမှာအတုံးလုံးကဝိတ္တိပစ္စည်းအစီအပြာကဏအတရားကိုရှိသလားရှိပါဦးဆရာသဘောပေါ့သဘောလည်းရှိပါလေသဘောပဲဒါလုံးဝအစီအပြာကဏရှင်းရှင်းနော်ဟုတ်ကဲ့ဆရာဒီဘာမှမရှိသဘောကတော့ရှိတယ်အဲ့ဒီသဘောအစီရဲ့ခက်ခဲနိုင်လောကအစီဆိုတဲ့ဝိတ္တိပစ္စည်းအစီလို့ကတော့အပြာလွယ်ဘူးနော်ဟုတ်ကဲ့ဆရာသဘောအတရားဖြင့်ထင်ရှားရှိတယ်ဆိုရဲတရားကြတော့အပြာအင်းနဲ့ခက်ဒါကြီးလို့ဗရိညက်ရှိနေမြင်ကောင်းတဲ့တရားကဟုတ်တော့ဉာဏ်ရက်ရှိမြင်အောင်သင်ကြားပြတာပြည့်ပြီမလွယ်ပါဘူး။ဒါလည်းတို့လူစုအခုလောက်ကြီးပြည့်ကြကြတဲ့တစ်လုံးသူဆိုးတော့ဆက်ကဆက်ကသင်ကြားပြည့်လာတော့အပြည့်ပြည့်ဉာဏ်နဲ့လည်းပဲရှင်းနေတော့ရှင်းလင်းနေတော့လင်းပေါ့ကနော်။ဟုတ်ကဲ့ဆရာ။အတော်တော်အဖြစ်ကအပေါ်မှာအရေးဖတ်တာမရှိပေါ့မရှိပါဘူးဆရာ။တဘောကရှိပေါ့ရှိပါတယ်ဆရာ။အဖေကရှိတယ်အတုံးလုံးခဲအပေါ်မှာအရေးပါအထူးပြန်တာအတရားကြေဒေတာကြည့်မရှိအောင်ဘယ်လိုမလားဟုတ်ကဲ့ဆရာအဲ့ဒီမြင်သွားတော့တော့ပြောရကြတဲ့ငါကောင်ကပုဂ္ဂိုလ်ကတော်တော်ကြောက်ကြမှာအတက်လိုက်ပြဆိုတာဒီတော့တောက်ခြင်းဒီသမုဒ္ဒရာကြီးရှိသေးရဲ့မရှိတော့ပါဘူးဆရာတိုက်ချက်ပါတဲ့ဘုရားတို့ဟုတ်ကဲ့ဆရာအားရှိပေါ့မရှိတော့ဘူးဆရာဒီလိုကြီးသဘောကြီးပေါ့ဟုတ်ကဲ့ဆရာဒီသဘောကြီးကအဲ့ဒီသဘောကြီးရှိတဲ့ဆိုတဲ့အမြင်ပြည့်ကြအောင်နားလည်းမှတက်ကြွန်းလာမှသိလာမှသက်တာဒိဋ္ဌိအတ္တဒိဋ္ဌိမိစ္ဆာဒိဋ္ဌိဆိုတဲ့ဒီကိလေသာရံသူကြီးကကိုယ်အစ္ဆာကတဏ္ဏသူစေတနာရှင်းသွားရခေါ်တယ်နော်ဟုတ်ကဲ့ဆရာသူရှိနေတဲ့ကာလပတ်လို့ဒုလူကြီးအပေလေးပါလားမှာလာပြေးကြတယ်ဒါတို့ဘုရားကုရမဟောတာနော်ဟုတ်ကဲ့ဆရာဒီအတ္တဒိဋ္ဌိတက္ကဒိဋ္ဌိမိစ္ဆာဒိဋ္ဌိဆိုတဲ့အယူကြီးမသိသိနေတဲ့ဒီအယူနဲ့ပြေးကြရင်ဖြစ်အပေလေးပါဘယ်နဲ့မှတားလို့မရကောင်းဘူးတဲ့စောက်ကြမကောင်းဘူးတော့ပါလေဆရာဒီတော့သူကြီးဒီမိစ္ဆာဒိဋ္ဌိဆိုတဲ့အယူဝါဒကြီးမသိမရှင်းဘဲနဲ့တော့ဖြစ်ရင်တို့အပေလေးကသိရပေါ့ကြောင့်ဆိုတာအာဟုရှားကြည့်ဘယ်တော့ကြည့်ပြည့်မရှိပါဘူးကြာ။ဒါနဲ့အာဟုရမှမသိ
ဘယ်ကုသိုလ်နဲ့အကုသိုလ်မှန်ပြီဘယ်ကုသိုလ်လောက်မှန်ပြီဒါလေးလုပ်လို့ဟုတ်သေးရဲ့ဟုတ်သေးရဲ့အကုသိုလ်ရစိတ်ချတယ်စိတ်ချတယ်ဒုက္ခတွေလားစိတ်ရပါလေဆရာဒါကြောင့်အဲ့ဒီစိတ်ဓာတ်တွေကိုခေါ်ထားတဲ့အယူကြီးပေါ့ကွာစိတ်ဓာတ်တွေဒီတိအာဓာတ်တွေဒီမိစ္ဆာဓာတ်တွေပေါ့အဲ့ဒီအယူကြီးစီစဉ်သွားအောင်ဘယ်လိုမလို့ကိုမှာအခုဖြစ်နေတယ်ဆိုတော့ရုပ်တက်စပါရဲ့အစီအဝေးကြီးပေါ့ကွာနော်ဟုတ်ကဲ့ဆရာဘုရားကိုယ်တော်ရဲ့ရုပ်တရားရှိတာပေါ့ရုပ်တရားရှိပါပါပဲဆရာဒီနေ့ကြီးဒါပေါ့ဟုတ်ကဲ့ဆရာနာတော့ကြားပြီးပို့လားဟုတ်ကဲ့ဆရာဒီဒီကြားရတဲ့အပိုင်းနဲ့ပိုင်သွားတဲ့ပြီးပို့ကွာတော့နာကြလားနာရောက်လာလိမ့်မယ်ဟောဒုက္ခပြန်ရှိလေပတိအားဖို့တိသောဝါရောဝိနခန္ဓာယတဩဇာပြတ်ပြီးတက်ပြီးပါရုပ်တရားရှိပါတောင်းပြီးတော့ကိုယ်ရောပြန်ကျင်ပြီးပါဘာရှိကြလဲပတိရှိတယ်အာဘောရှိတယ်တိသောရှိတယ်ဝါရောရှိတယ်ဝိနရှိတယ်ခန္ဓာရှိတယ်ယတရှိတယ်ဩဇာရှိတယ်ကိုယ်ပေါ်ပြန်တယ်မှာတရားပါနော်ဟုတ်ကဲ့ဆရာဒီလိုကျင်တဲ့အခါကျတော့သောသောရဲ့လူကိုယ်လုံးကြီးကရုပ်ပါဖွဲ့ပြီးပြီးတဲ့နောက်ပိုက်ကိုဒီစိတ်မှုနဲ့အလားတူသွားဆိုပြီးတော့တုံ့တန်နေတဲ့ရှောက်ပြီးတော့ဖွဲ့စိတ်ပြီးပေါ့ပါနော်ဟုတ်ကဲ့ဆရာအခုမင်းတို့လောက်ဝဉာဏကဆိုရဲမိမိကိုယ်ကစပြီးတော့သူတစ်ပါးကိုယ်ပေါ့အဲ့ဒီကိုယ်ကြီးကိုပေါ်ပြန်တင်တော့စိတ်မှုလိုပဲညံ့မမြောက်ဟုတ်ဆရာမမြောက်ဘူးဟုတ်ကဲ့ဆရာစိတ်မှုလိုခေါင်းချင်းပေါ့ဟုတ်ကဲ့ဆရာအရှင်းလေးလားဟုတ်ကဲ့ဆရာမရှင်းသေးပြန်ရှင်းပြရတော့ကိုတူးလေးကငါတော့သိစ်ချက်ပေါ့အဖေမနော်ရငါရုပ်တရားပြုလက္ခဏာဒီဆော့ကဆိုးတော့ကိုမကြောက်ပါလေလားကြောက်ကြပါလေဆရာကိုတော့ကြောက်သေးပေါ့နော်ဟုတ်ကဲ့ဆရာဒီဟုတ်ဟုတ်လူကြောက်ပြီးတော့ဒီငါတရားတော့ဖျောက်ပြီးရှင်နေပြညာရှိပြည့်စက်တယ်တိုက်တိုက်ကနေမိကိုကောင်းအပ်တာဒီရပြောင်းကွာကြောက်စမ်းလာပါဟာဒီမားရဲ့သဘောတွေ့ပါလေဆရာမားရဲ့သဘောတွေ့ဟုတ်ကဲ့ဆရာမင်းတကူလေးကကြောက်တယ်တော့ပဲဖြစ်နေလားဟာကောင်းအပ်တာဒီရပြောင်းစမ်းကြည့်တော့ဟာဒီမာလောပြောတော့တွေ့ရတယ်။အော်မာရောပြောတော့လား။ဟုတ်ကဲ့ဆရာ။ဒီမာတဲ့နေရာမာပြောတဲ့နေရာပြောပါနော်။ဟုတ်ကဲ့ဆရာ။ကက်ကလာလက္ခဏာဘူးလက္ခဏာပေါ့လား။ဟုတ်ကဲ့ဆရာ။အဲ့ဒါဗတ်တက်ပြီ။ပထူတက်ပြီပါဆရာ။အပြင်လျှောက်ကြတာပထူတက်ပြီမြင်ပြတာပေါ့။ဟုတ်ကဲ့ဆရာ။အပြင်မှာလျှောက်ကြရင်ဒီမာလောပြောတော့နူးညံ့တဲ့ဘောဆိုတဲ့ပထူတက်ကလွတ်နေတဲ့နေရာမှာဒီနေရာနဲ့ရှိမရှိအောင်ဆရာ။အပြင်တက်ပြီပေါ့။ဟုတ်ကဲ့ဆရာ။ဒါနဲ့တက်အပြင်ခွဲရမှာကွာ။ဒီလိုကွာကြာပြီးအတွင်းသားတွေကြောက်ကြောက်စမ်းကြံတော့ဘာမှမပြုတ်ဘူးဆိုရက်အပြူတက်ကလွတ်တဲ့တရားရှားရမရဘူးဆရာမရဘူးပေါ့ဟုတ်ကဲ့ဆရာတရားရှိပေါ့မရှိတော့ဘူးဆရာဒါမြေကိုယ်ကိုယ်လုံးပြန်ကြည့်ရင်ပထူတက်နဲ့ဂူရန်ကြည့်ရင်ပထူတက်သုံးပထူတက်ကလေးဆိုရင်ပြောတော့မလဲတော့ဘူးဆရာအပြူတက်နဲ့ပထူတက်ကြည့်ပြီပေါ့ဟုတ်ကဲ့ဆရာတကယ်လို့ကြည့်ရလားကြည့်ပါလေဆရာဒီမှလည်းဒီလိုပြောလားမဟုတ်ပါဘူးဆရာကိုယ်လည်းကြည့်လားဟုတ်ကဲ့ဆရာအဲ့ဒါလည်းကြည့်တူတူတူကြည့်ကြည့်လို့ပါဟောတူကြည့်ကြည့်စမ်းလူရည်ရဘုံပေါ့ဟုတ်ကဲ့ဆရာဟောဒီမာဘူးကျုပ်မှုလေးတွေ့နေတာပြည်တတ်ပြီပေါ့ဟုတ်ကဲ့ဆရာအဲမေတ္တိတဲ့ပြည်တတ်ကတကယ်ရှိနေပေါ့ဟုတ်ကဲ့ဆရာအဲ့ဒီတကယ်ရှိတဲ့ပြည်တတ်ကအတုံးလုံးခဲလားမဟုတ်ပါဘူးဆရာအေးပါလားမဟုတ်ပါဘူးဆရာပြည်ပြဝါလားမဟုတ်ပါဘူးဆရာလေးတော့လုံးရအဝိုင်းရလားမဟုတ်ပါဘူးဆရာကြီးကြီးငယ်ငယ်လားမဟုတ်ပါဘူးဆရာအဲဒီလေးတော့တစ်ချမ်းသားတော့သူ့လိုဆောက်လို့မရဘူးမရပါဘူးဆရာပေါ့လားလေးမပေါ့မရပါဘူးဆရာအော်ဒီလိုမှတ်စားလို့ပြောဘူးပေါ့ဟုတ်ကဲ့ဆရာအဲ့ပြည့်ရရှိရရှိပါရဲ့ဆရာဒါလို့ပြည့်ရရှိပြီသဘောတရားလေးကရှိပါတယ်ဩသဘောတရားဟုတ်ကဲ့ဟုတ်ကဲ့ဆရာသဘောတရားလေးဆိုတော့ကဒီကမှမင်းငါပြီးသားတယ်ဒီပဋိစ္စကိုစောစောနဲ့ငါပြီးတော့မင်းကိုကြည့်လိုက်တော့ပဋိစ္စလွတ်တယ်ကြာရှားပြောင်းပဋိစ္စတုံးပဋိစ္စခဲကြီးလို့မပြောရင်နော်ဟုတ်ကဲ့ဆရာအဲ့ဒီပဋိစ္စတုံးပဋိစ္စခဲကြီးကဒီပဋိစ္စတန်းကြီးကိုမင်းကြောက်ပြီးတော့သူကစစ်စစ်တဲ့အခါကျအဟုံမအရေးဖတ်အကျိုးပြအဝါလေးတော့သုံးချက်ဒီငယ်ရွယ်လာတဲ့ဒီသားတပည့်ကသူ့လိုဆောင်မရတော့ဘူး။အားစီပြက်မရှိပါဘူးဆရာ။သဘောလေးမရှိဘူး။ရှိပါလေဆရာ။အဲ့လိုဆိုတဲ့မြစ်ကိုကြည့်သေးလား။မရှိတော့ပါဘူး။မြစ်ကိုကြည့်ပေါ့။ဟုတ်ကဲ့ဆရာ။လုံးလုံးကြည့်။မရှိပါဘူးဆရာ။ကြောက်တော့ပေါ့။ကြောက်တော့ပါဆရာ။တတိယရတာမင်းကအနေနဲ့ပိုင်တာ။ငါကိုကြောက်တာဘာဟုတ်တယ်လို့ပြောနေပြီ။ဘုရား။ဟုတ်ကဲ့ဆရာ။အာသဘောကျ။ဆရာပတိတဲ့နဲ့ဆိုင်လို့ပတိတဲ့ကြီးကြည့်နေတာမင်းခေါင်းကိုလက်ကိုကိုလို့ကြီးလို့ကြည့်ရသလား။မသိပါဘူးဆရာ။အဲ့လိုမသိဘူး။မရှိတဲ့တရားမလို့ပါ။ဟောကောင်းတဲ့လက်ဒီကိုယ်ကြီးကြီးကမရှိတဲ့တရားမလို့မတွေ့ဘူးလား။ဟုတ်ကဲ့ဆရာ။ရှိတဲ့တရားလူတို့။ဒီပထေတတ်ပါဆရာ။ဟောပထေတတ်ကတကယ်ရှိတယ်လား။တကယ်ရှိပါလား။တကယ်ရှိလို့တကယ်ပြည့်နေပါဘောနော်။ဟုတ်ကဲ့ဆရာ။ဒါရဲ့မြစ်ကိုမသေးတတ်ကြမ်းကြည့်တာမ။ဒီရတာကြီးအာဘရတိအာဘရဏလက္ခဏာပွင့်ပြီးတဲ့ဘောနော်။ဟုတ်ကဲ့ဆရာ။ပွင့်ပြီးတဲ့အမှုရား။ဟုတ်ကဲ့ဆရာ။အဲ့မြစ်ကိုကခေါင်းကဖြစ်ဖြစ်ကိုယ်ကဖြစ်ဖြစ်ဘယ်နည်းအားဖြစ်ဖြစ်လည်းလည်းမလာကိုင်းနေတော့ဖဲ့ရွေးပြီးတော့နေတော့လာလှန်ပြီးတော့နှာစုံနဲ့နေ့ပောင်ဖဲ့ထောင်းနော်ဟုတ်ကဲ့ဆရာဖဲ့ထောင်းတော့ထောင်းနိုင်လေမှုတ်လေပေါ့နော်ဟုတ်ကဲ့ဆရာတော့မှုတ်ပါလိမ့်မှုတ်သွားပါကြာဖဲ့ထောင်းပြီးအလိုလိုတောက်ရအောင်တောက်ရမှာမို့လားဟုတ်ကဲ့ဆရာဒီပုံသွားကြည့်ဒီလောက်ပဲအဲ့ဒီအပုံသွားလေးအသက်ကပြင်းမရှိတော့ဘူးနော်ဟုတ်ကဲ့ဆရာဖဲ့ပေါ့နေမို့လားဟုတ်ကဲ့ဆရာ
နကူတော့မြေကူမှာခေါင်းနေလက်ကြီးကိုရီစီရီအယုအပြေးအပလာဖြစ်နေတဲ့သဘာဝဒီအမောက်ကလမ်းမောက်ကလမ်းမွားလေးနဲ့စတာပေါ့ဗျာဟုတ်ပါရဲ့ဆရာဒီကလမ်းမောက်ကလမ်းမွားလေးတွေကိုစူပေါက်တာပေါ့နော်ဟုတ်ကဲ့ဆရာဒီအဲ့ဒီကလမ်းမောက်ကလမ်းမွားလေးတွေကအသက်တော့ပြင်းပြင်းမရှိတဲ့ဘဝမျိုးကဒီစိတ်ပုံကကလမ်းမောက်ကလမ်းမွားလေးတွေဘဝကနေပြီးတော့အခုဒီမှာခေါင်းနဲ့လက်နဲ့ကိုရီစီရီအပလာအသေးတဲ့အာဘောတက်ကပေါင်းစည်းဆွတ်ဆတ်ထားတော့လို့ဖြစ်ပြလားမဖြစ်တော့ပါဘူးဗျာ။ဟိုဒီလို့ကတော့ဖြစ်ပေါ့ဟုတ်ကဲ့ဗျာ။အဲ့လိုပြောင်းစီနေပေါ့ဟုတ်ကဲ့ဗျာ။ဟိုနှက်ကြည့်တယ်မငြိဘူးလို့ပေါ့နော်ဟုတ်ကဲ့ဗျာ။ကြမ်းကြည့်ကြမ်းကြည့်ပုဂ္ဂိုလ်များကဘာသာလုပ်ကြတဲ့ခင်ရုံလို့အမှန်ကတော့ကလပ်ကကလပ်မွားလေးဒီအာဘောတက်ကပေါင်းစီဆွတ်ဆတ်ထားလို့ဒီမှာအစီပြက်ပလန်တန်ဆိုတဲ့ပန္နနာကြီးနဲ့ပုံမှန်ကြီးပေါ်နေကြတယ်။ဘယ်လိုလဲဟုတ်ကဲ့ဗျာ။အာဘောတက်ရဲ့သဘောကြီးမြင်မြင်ပါလေဗျာ။ဟောကဲ့ဆီရဖြစ်ပြောင်းတော့ကြည့်တော့ကွာဒီတိကျကြည့်လိုက်ငါ့ကိုတကူလုံးအချောက်လန်းပြီးတော့သုံးရက်ချက်ထောင်းနေအမတန်ပုံမွားနေရဲ့ကလပ်ပုံကလပ်မွားလေးတွေဒီတစ်ပါးပါရောနော်ဟုတ်ကဲ့ဆရာဒူလာဒူတာတွေကဒီဂျုံပုံဂျုံမကလပ်ပုံကလပ်မွားလေးတွေဘွားကနေပြီးတော့အခုတော့ဒီအစီပြတ်တန်တန်ကြီးယောက်ျားမိန်းမတန်တန်ဆိုတဲ့တရားကြီးကိုကာကြီးအတုတ်လို့ခဲသမုတ်ကောင်းအောင်သမုတ်လို့ဖြစ်အောင်ပေါ်လာတဲ့သဘာဝအာဘောတကပေါင်းစီဆွတ်ဆက်ပြီးပြီးလာပြီးပါတယ်ဆရာဒါပြည့်ရဲ့ဒီအာဘောဓာကပေါင်းစီဆွတ်ဆက်တဲ့ဆိုတဲ့အာဘောဓာရဲ့လက္ခဏာပေးကြဆောက်တယ်။ခေါင်းကစားကြီးရကြောက်ဆောက်ပြီးတော့ဒီပေါ်ကြီးတယ်ဆိုတဲ့အာဘောလက္ခဏာလွတ်တယ်ပြန်ရှားရတယ်။မရပါဘူးဆရာ။အတွင်းရောက်ပြောပေါ့နော်။ဟုတ်ကဲ့ဆရာ။အဲအာဘောဓာပေါ်ကြီးတဲ့အာမနာလက္ခဏာကြီးပေါ့။ဟုတ်ကဲ့ဆရာ။အဲကြည့်လိုက်ရင်ဒီလက္ခဏာတွေမြင်မြင်ပြီးပေါ့။မြင်ပါပြီဆရာ။မြင်တာအာဘောဓာကြီးပေါ့။ဟုတ်ကဲ့ဆရာ။အဲမြစ်ကိုတကူလုံးကအာဘောဓာလွတ်တယ်ပြန်ရှားရတယ်။မရပါဘူးဆရာ။ဘယ်နဲ့လို့တော့ကြည့်။မရှိပါဘူးဆရာ။အာဘောဓာကြီးပေါ့။အပြည့်ရှိပါလေဆရာ။ဟေးအဘောဓာတ်နဲ့ညနေစီတဲ့ဝေပါကြီးလားအဘောဓာတ်တော့အဘောဓာတ်ခင်းကြီးရဲ့ဆိုရင်လွဲတော့မလဲအောင်ဆရာမြစ်ကိုရဲ့ဒီအဘောဓာတ်နဲ့ကြည့်လိုက်တဲ့အခါကျတော့မြစ်ကိုရဲ့ကြည့်လို့မြင်သေးရဲ့မမြင်တော့ပါဘူးဆရာအေးကိုရဲ့ကြည့်လို့မြင်ပေါ့နော်ဟုတ်ကဲ့ဆရာပုဂ္ဂိုလ်ကတော့ဟုတ်ကဲ့ဆရာယောက်ျားမိမဟုတ်ကဲ့ဆရာဟုတ်ကဲ့လိုက်နော်ဘာဟုတ်တယ်မမြင်ပါဘူးဆရာအဲ့လိုလို့ထပ်ပါကွာအမြင်တော့ဟုတ်ကဲ့ဆရာဘာမြင်ရတယ်ညနေစီကိုကြည့်အဘောဓာတ်ကိုမြင်နေပါလားအဘောဓာတ်ကမြင်နေရဲ့ဟုတ်ကဲ့ဆရာဒီဟုတ်အဲ့ဒီကြည့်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 မလဲမြေလို့ကြည့်တော့ညနေပြဝူလာကြည့်နော်ဟုတ်ကဲ့ဆရာဟောအာရုံလက္ခဏာနဲ့ပိုက်ချပြီးတော့အာဘုဒ္ဓသဘောနဲ့ကြည့်အာဘုဒ္ဓကြည့်မြင်အာဘုဒ္ဓကြည့်ရဟုတ်ကလားဟုတ်ကဲ့ဆရာငါဒီဘက်ယောက်ျားမျိုးကပုဂ္ဂိုလ်သရဝါကောင်းတဲ့ကိုကြည့်ကြလို့ရကုန်အသာပြေးဆိုတာလုံးဝရှားပြဆိုကြည့်တဲ့အာဘုဒ္ဓဘုတ်ကြည့်အာဘုဒ္ဓကြည့်မြင်ရဟုတ်ကလားဟုတ်ကဲ့ဆရာအဲ့ရအာဘုဒ္ဓတို့အာဘုဒ္ဓခိုင်းပေါ့နော်ဟုတ်ကဲ့ဆရာနောက်ကတည်ဆောလာရပြီဒီပထမပြိတ္တိခဏကကရဏယေကြီးဆိုတဲ့အင်္ဂဏုနေတဲ့ဘုရားနေပြီးတော့ဒါမမြင်ကောင်းရင်သာပါဘွေးစားကလေးတို့ကအင်္ဂဏုနေအပိုင်းချင်းကြည့်တော့မခံနိုင်တော့ဟုတ်ကဲ့ဆရာနောက်ကြီးနေတာတော့ရေးချက်မျိုးပေါ်ပြီးပေါ်လာလားပေါ်လာပါလေဆရာတောင်းတောင်းတူးလိုက်တောင်းပူးရင်းပင်တဲမရှိတော့ဘူးနော်ဟုတ်ကဲ့ဆရာကြည့်လို့ခင်ဗျာကျင်းနာပါဦးဒီဩဒီလိုကြီးနေတာသေဆုံးပြိတ္တိခဏကရှားပြီးတော့တစားပြရင်းကြံကိုဖြစ်လာပြီးတော့အမေမေဆောင်ဖြစ်လာပြီရေးချက်မျိုးပေါ်ပြီးနော်ဟုတ်ကဲ့ဆရာအကြည့်နဲ့ကြည်စုံကြက်နေတယ်ဆိုတဲ့သဘာဝဒီကိုယ်တို့မှသိကြချက်ပြီဒီကောင်ကရစ်တမှုတော့လွတ်တယ်ပြေသောတာလွတ်တယ်တည်းရှားရမရပါဘူးဆရာရောရှိပေါ့မရှိပါဘူးဆရာအတင်းရပြောလားအကုန်လုံးပါပဲဆရာဒီဟုတ်ပြီပြေသောပေါ့ဟုတ်ကဲ့ဆရာရစ်တမှုတော့ဒီဒါဆိုလို့ဒီလက်ခံနဲ့စကြည့်ငါတို့ဒီကိုယ်တို့အတင်းချင်းစကြည့်ပူရာဧရာပူရင်ပြေသောအေးပြေသောပြေသောအစ်တဲ့ပုံပြေသောလက်ခံကြီးပေါ့နော်ဟုတ်ကဲ့ဆရာပြေသောကြီးပဲဟုတ်လားဟုတ်ကဲ့ဆရာအဲ့ဒီပြေသောလက္ခဏာနဲ့ဝေမာကြည့်ရင်မြစ်ကူမှာပြေသောလွတ်တဲ့တရားတရားမှဆံပြတော့ပြေသောတုတ်ပြေသောတဲ့ပဲဖြစ်သွားလားမလဲပါဘူးဆရာအဲ့ပြေသောနဲ့ရှိလို့ရှိရင်မြစ်ကူရှိသေးရဲ့မရှိတော့ပါဘူးဆရာပုဂ္ဂိုလ်တော်ပါဘူးမရှိတော့ဘူးဆရာလောက်တာမိမမရှိတော့ဘူးဆရာအဲ့ဒါလေးလည်းကြည့်လို့ကြည့်တတ်ပါလေကြည့်လို့ကြည့်ပြကြပါလို့ကြည့်တတ်မှာပူပြတ်သားနောက်လည်းဒီအာဂရဏဆံပြဖောက်ပေးပါဦးမယ်ဒီအတုံးလုံးခရီးပြောက်ပေးလို့ရှိဟောပြေသောနဲ့ရှိကြတဲ့ပုဂ္ဂိုလ်တော်မရှိပြေသောတာပဲရှိရဲ့ကောင်းနေလက်ကကိုရီစီကြမ်းရနော်ဟုတ်ကဲ့ဆရာဒီဆိုတော့ပြည့်ပြီတယ်ဝါရဒစီတော့ဝါရဒဝါရဒဆောက်ပါပြတဲ့နဲ့ကဆောက်ရတော့ဝါရဒဟိုစိတ်ကဝါရောအတရားနဲ့ကြည်လားအငြဲတွေဒီမိနစ်မလို့ကိုမာဒီကိုကြီးကိုတောက်ရင်ခိုင်မာအောင်ဆိုတဲ့အတရားဖြစ်ထောက်ကန်ထားတဲ့သဘောညက်နေရပါလေဆရာလှုပ်ရှားနေတဲ့သဘောညက်နေရပါလေဆရာအဲ့လက္ခဏာတွေကြည့်လို့ချင်းဒီလိုမှတောက်ရင်ခိုင်မာအောင်ထားတဲ့ဆိုတဲ့ဝါရဒဟုတ်ကဲ့ဆရာမြင်ချက်များတာပေါ့နော်ဟုတ်ကဲ့ဆရာဒီလိုမျိုးတွေပါတယ်ပကတိမျိုးရှိတဲ့မြင်ရများဟာဒီအမှားကြီးနော်ဟုတ်ကဲ့ဆရာဒီလိုမျိုးတွေပါလာတဲ့ပကတိနားနဲ့ကြားလိုက်ရအပ္ပန္နဒီအမှားကြီး
ဟုတ်ပါဆရာမင်းတို့ငွေရပါလာတယ်မင်းတို့မှကြာတော့ရှိရဲ့ကြာတော့တင်းပြီးတော့အရသာခံရစားသုံးရအစာအာဟာရတွေမှားတော့အစာကြီးနော်ဟုတ်ပါဆရာမင်းတို့ဒီတွေ့ကြမြတ်ရှိကြမြတ်အတွေ့အစီလေးတွေအရာမှားတော့ပြည့်စုံခြင်းကြီးဒီတော့ကွယ်ရေစရာမင်းတို့မြင်တာအမှားတဲ့မင်းတို့နားကြားတာအမှားမင်းတို့နှာခေါင်းနာနာအမှားတဲ့မင်းတို့ကြံတွေ့ရအမှားတဲ့မင်းတို့ကိုယ်ထိရအမှားတဲ့ဘုရားရေဟုတ်ပါဆရာဒါတခုကြနေတဲ့ဒါကြတဲ့စိတ်ထဲကြည့်ရပြီလို့နော်ဟုတ်ကဲ့ဆရာဒါတို့လူတွေစဉ်းစားကြည့်ပါလားအော်ဆိုမျက်စိနဲ့မျက်ရည်ကိုကြည့်နေတယ်နားနဲ့မျက်ရည်ကိုကြားနေတယ်နှာခေါင်းနဲ့မျက်ရည်ကိုနမ်းနေတယ်ကြံနဲ့မျက်ရည်ကိုစားပုတ်နေကြကိုယ်နဲ့မျက်ရည်ကိုအပြည့်အစုံကိုတွေ့ကြည့်နေကြဒါလည်းမဟုတ်သေးပါဘူးအဲ့ဒီနားကိုပြစ်သွားတော့ဘာဖြစ်စိတ်ထဲကကြံကြည့်မှုစိတ်ကြည့်မှုစဉ်းစားမှုကိုမကြည့်ရဘူးသိရတယ်ဆရာအဲ့ဒီစိတ်ကြည့်ကြံကြည့်စဉ်းစားတဲ့အတင်းတော်တွေလည်းမလို့အမှားတယ်အားလုံးမှာ၆ခုရှိပါရဲ့ဒုညကြီးတွေအလုံးကြီးနော်ဟုတ်ကဲ့ဆရာမျက်စိအလုံးကြီးတယ်နားအလုံးကြီးတယ်နှာခေါင်းအလုံးကြီးတယ်ကြားအလုံးကြီးတယ်ကိုယ်အလုံးကြီးတယ်စိတ်အလုံးကြီးသက္ကုဒေါကကဏ္ဍကြီးကကာမနာဆိုတဲ့၆ဌာနဒါတော့မျက်စိနားကြီးတွေပါလေရံကုန်တူတူတော်ကြီးဆိုတော့နားမသိကြပါဘူးအဲ့ပုဂ္ဂိုလ်ကရှားရမရပါဘူးဆရာဘာကြောင့်လဲမရပါဘူးဆရာဟာရှိပါမရှိပါဘူးဆရာဟုတ်ကဲ့ဆရာရှိရဲ့လားရှိရတယ်ဆရာဟုတ်ဘုရားရှိပါနော်ဟုတ်ကဲ့ဆရာကိုရောပြန်ကြည့်တပါးတစ်ခါတပါးတစ်ခါရှားကြည့်ဘာမှရှိနော်ဟုတ်ကဲ့ဆရာဒီကပြန်ကြအောင်တခါဒါကိုရောမှာတက်ကြည့်ပါနဲ့ကိုယ့်ကိုယ်ကိုယ်ကထုတ်တော့ကိုရှားကြည့်အတူတူမပြောရဘူးဆရာဟုတ်ဟုတ်ဒါနဲ့ကိုယ်ကိုယ်တက်တဲ့ခါပြန်ရှားကြည့်အောင်နော်ဟုတ်ကဲ့ဆရာအဲမင်းတို့ကိုယ်လို့သမုတ်တာလေဒီအင်းဒီဒီလိုကြီးခေါင်းကြီးမှာဒီကကြောပေါက်စီတာလေရုပ်ကြားတဲ့မှာကိုယ်လို့သမုတ်တာလေနော်ဟုတ်ကဲ့ဆရာပေါက်ကလေးကြီးကလည်းပြည်ရဲပြည်သားဝါရကနာကနရသာဩဇာဩဇုတက်စွာပေါက်တာတခွင့်ရှိပေါက်စီကြတာသူကအောက်ထည့်ကြီးပြင်းနေတဲ့အတုံးလုံးခဲနေတဲ့တခုမှမဟုတ်တခုမှမရှိဘူးသူ့လက်ကနဲ့ဒီဆွဲဆွဲထုတ်လိုက်တော့ဒီကိုကြီးကြောက်သွားတာပဲပေါက်စီနော်ဟုတ်ကဲ့ဆရာတခါလာရဲဒါကိုရောမှားတယ်တပ်ပေါ်တခါမှားတာကြာပြီပထူကြတယ်အခုတော့မိကူမှာကြာပြီတော့ပြည့်ရဖြစ်မှာပြောပါရဲ့ဆရာမာဘူးပြောမှုနူးရမှုသဘောကြီးနော်ဟုတ်ကဲ့ဆရာအဲ့ဒီတခုကလည်းသဘောကြီးဖြစ်နေမှာဟုတ်ကဲ့ဆရာအကောင်တကြီးကမရှိရဘူးဆရာ။အဲ့ဒီပတိတာထဲမှာရှားကြည့်တာမဲ့ကိုရှိရလား။မရှိရဘူးဆရာ။ပတိတာထဲမှာလေ။ဟုတ်ကဲ့ဆရာ။မရှိတော့ဟုတ်ကဲ့ဆရာ။ဒါကြောင့်မို့မရှိရဘူးဆရာ။ပုံကိုယ်တော်မရှိရဘူးဆရာ။အဲ့လိုမရှိရဘူးဆရာ။ပတိတာထဲမှာလေ။ဟုတ်ကဲ့ဆရာ။အားရှိပါမရှိရဘူးဆရာ။ဒါရင်အဘရတဲ့ဆရာတော်အဘရတဲ့မဲ့ကိုရှိမရှိရဘူးဆရာ။ဒါကြောင့်မို့ရှိမရှိရဘူးဆရာ။ပုံကိုယ်တော်ရှိမရှိရဘူးဆရာ။အကောင်တည်းရှိမရှိရဘူးဆရာ။ပြေရတဲ့တခါကျတော့အဲဒီပြေရတဲ့လည်းရစ်ရစ်တက်တဲ့ပရိပါဒနာကာရောဆိုတဲ့ရစ်ရစ်တဲ့အမူအရာသဘောလို့နော်ဟုတ်ကဲ့ဆရာအဲဒီသဘောလို့ငါတော့ပြေတာပုဂ္ဂိုလ်တော်တော်ဝါကောင်ရှိကြလားမရှိပါဘူးဆရာတော့ကျမ်းမရှိကြလားမရှိပါဘူးဆရာဟောရှိပေါ့ဘာမှမရှိပါဘူးဆရာအမကြီးကောင်တည်းပြေရစင်းတဲ့ဓာတ်ပေါ်တခါပြန်ဝေပြန်တော့လည်းပဲပတိတက်ကစပြီးကျတော့ပတိရတဲ့ပုဂ္ဂိုလ်တော်မရှိအဘောတဲ့ပုဂ္ဂိုလ်တော်မရှိပြေရတဲ့ပုဂ္ဂိုလ်တော်မရှိလာရင်ဝါရတဲ့ဝါရတဲ့ရှိပါသောတာတော်လူကြလို့ဆိုတဲ့သဘောတရားတက်တယ်လို့ဝါရတယ်နော်ဟုတ်ကဲ့ဆရာအဲ့ဒီဝါရတဲ့မှာသူရမှာကပုဂ္ဂိုလ်ကတော်ဝါတော်ရှားရရလားမရပါဘူးဆရာအားရှိတော့မရှိပါဘူးဆရာသဘောတရားလို့ပေါ့နော်ဟုတ်ကဲ့ဆရာဒါကြီးအငြင်းတက်ဆိုတဲ့ငြင်းကောင်းတဲ့မြင်ရတယ်ဆိုတော့ဝင်တတ်တဲ့ပုဂ္ဂိုလ်တော်ရှားတော်ကမရှိပါဘူးဆရာသူလည်းသဘောလို့ပေါ့သဘောလို့ပါပဲဆရာသဘောတရားလို့အပုံပွားလို့ရှားကြပဲဘယ်ပုဂ္ဂိုလ်တော်ဝါတော်ရှားရပါ့မလို့နော်ဟုတ်ကဲ့ဆရာခန္ဓာတက်တဲ့တခါရှားရတဲ့ပုဂ္ဂိုလ်တော်ရှားရပါမရပါဘူးဆရာဒီလိုတော့လို့လားသဘောလေးပါပဲဆရာကာဏပတာရုပ်မှာတိုးတက်တိုက်တက်တဲ့ဓာတ်ပဲတဲ့နော်ဟုတ်ကဲ့ဆရာအနာလေးအနာလေးဘာမှမရှိဒီကြောင့်တော့အကောင်ထည့်ကြလို့ပြူပါမတွေ့ရဘူးဆရာပြူပါရကြတယ်လေဈေးမပတာရလာပြီးတော့ပတာရအစီရုပ်လေးမှာလာတိုးတက်တိုက်တက်တဲ့ဓာတ်အဲ့ဒီသဘောတရားတက်တဲ့ကလေးနဲ့ပုံကိုယ်တော်ရှားကြည့်လို့ရှိရမရှိပါဘူးဆရာအကောင်ထည့်ရှားရဘူးနော်ဟုတ်ကဲ့ဆရာဘုန်းဆရာတက်တဲ့ကွယ်အဲ့ဒီရုပ်တက်စီမှာပေါင်းစုတက်တဲ့ရုပ်တရားကိုပဲသောတာပြည်ကြီးရဲ့အပြည့်အစုံဖြစ်စေတတ်တယ်၊ကိုယ်မူကအောင်ဖြစ်စေတတ်တယ်၊ကိုယ်မူကအောင်ပြည့်စုံသွားအောင်မဆွေးမပြေအောင်မပြတ်မရှိအောင်စောင့်ကြည့်တတ်တယ်ဆိုတဲ့ဩဇာတတ်နော်ဟုတ်ကဲ့ဆရာတတိအဲ့ဒီဘုဒ္ဓစေတ္တကိုစားတဲ့၊ဝါတဲ့၊ပြောတဲ့ပုဂ္ဂိုလ်များအပြည့်ရှင်စေတတ်တယ်၊ရုပ်အပြည့်အစုံဖြစ်စေတတ်တယ်ဆိုတဲ့ဩဇာတတ်နော်ဟုတ်ကဲ့ဆရာအဲ့ဒီသဘောတရားတက်တဲ့ဆိုတဲ့ဩဇာတတ်တဲ့ကြားတော့ပုဂ္ဂိုလ်တော်ကရှိရမရှိပါဘူးဆရာဒါကြောင့်မရှိပါဘူးဆရာအဲ့လိုကြောင့်မရှိပါဘူးဆရာဟုတ်ပြီပေါ့ဟုတ်ကဲ့ဆရာဩဇာတစေတ္တတစ်ပါးချင်းတစ်ပါးချင်းလိုက်ကြဒီကဖြင့်မှငါသူတော်ကယောက်ျားမိတ်မှပုဂ္ဂိုလ်သရဝအသက်မိတ်ပြအကောင်အထည်အထီးပြတန်တန်အပေါ်အမွှားအရေဖတ်အကျိုးပြအဝါကြီးကြီးငယ်ငယ်ရွယ်လတ်လတ်လေးလောက်သုံးယောက်အဝိုင်းအရာဟောကြရရဲ့မရပါဘူးဆရာဟုတ်လို့ဗျာ
ရှိကိုမရှိလို့ပါဆရာ။အော်ဒါရရှိကိုရှိနော်။ဟုတ်ကဲ့ဆရာ။ရှိတဲ့ကြားလို့ပုံတော့။ဟုတ်ကဲ့ဆရာ။ဒီအဲ့ဒါရရကြားတယ်တကယ်ရှိပါ။တကယ်ရှိပါလေဆရာ။ဒီရုပ်တဲ့စစ်ပတ်ကတကယ်ရှိတယ်။ဒီခုနပြောတဲ့ယောက်ျားမိကပုဂ္ဂိုလ်တူလား။ငါဒီကယောက်ျားမိကပုဂ္ဂိုလ်တူလား။အတက်လိုက်ကြတုံးတိုင်တော့တောက်ရင်းနေသမုဒ္ဒရာစက်ကြလာလုံးရ။ဒီအရာဝတ္ထုအစုစုတွေကတော့ရုပ်တဲ့စစ်ပတ်သမုဒ္ဒရာရုပ်တဲ့စစ်ပတ်ပေါင်းတယ်ပေါင်းတယ်။သမုဒ္ဒရာတဲ့တရားတွေတဲ့။သမှုတွေပြည့်ရပြီ။လူပဇာနတ်ပဇာဓမ္မပဇာတတ်တော်လို့ပဇာပြမထမနာလေးနဲ့ခေါ်သမုတ်တဲ့စကလုံးကြီးပေါ့နားလေဟုတ်ကဲ့ဆရာခုတခုကိုရုပ်တက်ကြွားပေါင်းလို့တခုကိုဖြည့်လာကြသမုတ်ပြန်ပေါ့ဘယ်လိုလဲဟုတ်ကဲ့ဆရာသူကဘယ်လိုဖြစ်ဖြစ်ကြည့်ရရင်အဒီရဝတ်ဒီရဝတ်ဝနကနာယတဩဇာဆိုတဲ့ရုပ်တက်ချပါရှိဘယ်လိုလဲဟုတ်ကဲ့ဆရာဒါအခြေခံရုပ်တက်ချပါလေဒါလေးတို့သောဝေနနကအသက်ထိတာရှိတဲ့တတ်တော်ရည်တန်တန်ဖြစ်နေတဲ့ရုပ်သက်ဖြစ်ပါတဲ့လူမျိုးလေးကသွားနေနော်ဟုတ်ကဲ့ဆရာလူမျိုးလေးစုတစ်ပိုင်းနဲ့တစ်ပိုင်းနဲ့ဖြစ်တယ်တန်ကြမ်းကဖြစ်ပါဖြစ်လိုက်စိတ်ကြောင့်ဖြစ်ပါဖြစ်လိုက်ကုသိုလ်ကြောင့်ဖြစ်ပါဖြစ်လိုက်အာရဏကဖြစ်ပါဖြစ်လိုက်ဆုံးမလားဟုတ်ကဲ့ဆရာဟိုအဝေနနကဆိုတဲ့အသက်နဲ့တောတော်ကြီးကြီးသုံးတိုင်ဆိုတဲ့အရာဝတ္ထုတွေကြတော့ဥရုတဘာတဲ့ဖြစ်ပြီးဥရုကဖြစ်တဲ့ယုံကြီးဖြစ်ဟဲ့ဟုတ်ကဲ့ဆရာဒါလည်းတွေ့ပါနော်ဟုတ်ကဲ့ဆရာအဲ့ဒါကြောင့်ဟိုတတ်တော်ကတန်တန်ဖြစ်တဲ့သတိသမုဋ္ဌာန်ဒီကတန်ကြောက်စိတ်ကြောက်ဥရုကြောက်အာဟာရကြောက်အကြောင်းလေးကနဲ့ဖြစ်လာတဲ့ရုပ်တရားကြတော့ဒါကြတော့ဟိုခန္ဓာငါးဖွဲ့တဲ့အခါကျသူ့ကြဲယူတဲ့ခန္ဓာလိုလာတယ်နော်ဟုတ်ကဲ့ဆရာဒါပြုလေဒီဘက်ခန္ဓာဆိုတာတခြားဟုတ်ပါဘူးသတိသမုဋ္ဌာန်ဒီကရုပ်ကိုယ်တိုင်ဒီဘက်ခန္ဓာခေါ်တယ်ခန္ဓာဝိဉာဉ်နဲ့လာပါတယ်ဟောကတ်ကြောက်ဖြစ်တဲ့ရုပ်ကဲစိတ်ကြောက်ဖြစ်တဲ့ရုပ်ကဲဥရုကြောက်ဖြစ်တဲ့ရုပ်ကဲအာဟာရကြောက်ဖြစ်တဲ့ရုပ်ကဲဟုတ်မလားဟုတ်ကဲ့ဆရာဒါအသက်ရှင်ကြရှိတဲ့တတ္တဝါတွေတဏ္ဍာမှာဖြစ်လာတဲ့ရုပ်ကြရနော်ဟုတ်ကဲ့ဆရာအသက်ရှိတဲ့တတ္တဝါတွေတဏ္ဍာမှာဖြစ်ဖြစ်အသက်မရှိတဲ့တုံးတိုင်ဒီမှာဖြစ်ဖြစ်ရုပ်သက်ရှင်မပေါင်းလိုက်တဲ့တကယ်နဲ့သမုတ်ဆရာလေးပေါ်လာကြပါခေါ်ရလေးတစ်ခုပေါ်လာပေါ့သမလားဟုတ်ကဲ့ဆရာဒါကြောင့်အထရမသမောရဏဟောဒီစေတာရီတပုရီစေတာတော့ရုပ်ကြပေါင်းပြီးတဲ့တကြိုင်နဲ့ဆံအစရှိတော့ခေါ်သမုတ်အပ်တဲ့သမုတ်ဒီပြည့်တဲ့ပေါ်ထွက်လာပေါ့သမလားဟုတ်ကဲ့ဆရာဒါကြောင့်ဘာလို့ဒီနေ့ဘဝတူလူကြီးဘာလို့ဖြစ်ဖြစ်ပေါ့အသက်ရှိရတယ်ရှိတဲ့အလျောက်အသက်မရှိရတယ်မရှိတဲ့အလျောက်ဒါသဝဉာဏ်ကအဝဉာဏ်ကသက်ရှိသက်မဲ့ဆိုရက်အရာဝတ္ထုတစ်ခုလောရတိတစ်ခုတော့အကုန်လုံးပြုတ်ပုံပြီးတော့ဝေလာကြည့်လိုက်ယုံကြည့်လိုက်နော်ဟုတ်ကဲ့ဆရာနိုင်ငံပြောက်ကလည်းယုံကြည့်ကြည့်ရတယ်ဟုတ်ကဲ့လားဟုတ်ကဲ့ဆရာအေးအဲ့ဒီဒီရုပ်ကြီးတွေ့တဲ့ရုပ်ကြီးမှာဒီငါတို့တွေ့နေတဲ့ရုပ်ကြီးဟာအသက်ရှိသားကြီးရဲ့ရုပ်ပဲဖြစ်ဖြစ်အသက်မရှိတဲ့အရာဝတ္ထုတွေပဲဖြစ်ဖြစ်ရုပ်ကြီးတွေကသုံးကြည့်ကြည့်တွေ့ရတွေ့ရတော့အရာဝတ္ထုအစုစုတွေမှာတက်စီတက်ပဲဘယ်လိုရုပ်တွေလဲဖြစ်ပါလိမ့်မယ်ဆိုတော့ခုပြေပြပြတာထားတဲ့ရုပ်တဲ့ဖြစ်ပါရည်တွေမိရဲ့ဉာဏ်ထဲမှာသူ့လက္ခဏာနဲ့သူအသိစိတ်ဆွဲတာသိကြရင်နော်ဟုတ်ကဲ့ဆရာသဘောမျှပြက်ပြက်ပဲရှိတယ်ဆိုရင်အသိဉာဏ်ရောက်လို့ရှိရင်တဲ့ဘာခေါ်လဲဆိုတော့ယူပပြိစိတာဉာဏ်နော်ဟုတ်ကဲ့ဆရာအရာကတော့များခေါ်တော့ဘူးတော့ရုပ်တရားကိုတိုင်းခြားခြင်းနဲ့သိနေတော့ဉာဏ်ဟုတ်လားဟုတ်ကဲ့ဒီပါရပြိစိရာပိုင်းခြားတာညာယူပပြိစိရာညာနဲ့အဲ့လိုယူပပြိစိရာညာပြီးမှတခါနာမပြိစိရာညာသွားနာကိုပိုင်းခြားခြင်းနဲ့ဒီလိုပဲပြောင်းလို့လို့ပြီးယူပပြိစိရာညာငါရပြီနာမပြိစိရာညာငါရပြီပြီးတော့မှဒီလိုနဲ့နာမပေါင်းတော့ခန္ဓာငါးရဖြစ်ပုံပြလိုက်တော့နာမရူပပြိစိရာညာဗမာလူကျတော့နာယုစပါကိုငါပိုင်းခြားခြင်းနဲ့သိမြင်လာပြီခန္ဓာကြဒုလနော်ဟုတ်ကဲ့ဆရာဒီကမှာအဲ့ဒီခန္ဓာငါးပါးပြပြီးတဲ့အခါမှာနာဘူးပြိစိတာညာပြီးမှဒီခန္ဓာငါးပါးဆိုအကျိုးတရားကြီးဒီအလကားဖြစ်တာမဟုတ်အကြောင်းခံလို့ဖြစ်တာသူ့အကြောင်းတရားပြီးပါလေဖြစ်လာတဲ့အကြောင်းတရားကိုပြပြသားကနေနားလည်အောင်သိစိတာလို့ရှင်းတာပြစ္ဆယပြိစိတာညာခေါ်ရင်နော်ဟုတ်ကဲ့ဆရာအဲ့ဒီပြစ္ဆယပြိစိတာညာလည်းတူတူပြီးတော့ရောက်ပြီးရောဝိတုဒ္ဓိ9ပါးမှာနံပါတ်4ဆိုတဲ့တိက္ခာဝိတ္တနာဝိတုဒ္ဓိရောက်ပါတယ်နော်ဟုတ်ကဲ့ဆရာဆိုဝိတုဒ္ဓိ9ပါးဘုရားကိုယ်တော်ဟောတတ်တာမညာပုညာလူချင်းပုဂ္ဂိုလ်များဝိတုဒ္ဓိလမ်းစဉ်အပြည့်သွားလို့ရှိရင်တဲ့ဒီခုနကတဘာကျတဘာကျအစ်တိုင်ပြည့်တယ်ပေါင်းရအာထုဝမယ်ပြည့်ချက်သီလဝိတုဒ္ဓိပြည့်ချက်သီလဝိတုဒ္ဓိသုံးချက်ဒိဋ္ဌိဝိတုဒ္ဓိလေးချက်ကိစ္ဆာဝိတ္တနာဝိတုဒ္ဓိငါးရက်မေကမေကညာနာသတ္တနာဝိတုဒ္ဓိ၆ပရိဗရာညာနာသတ္တနာဝိတုဒ္ဓိ9ခုနှစ်ဒါမေကပုညရသွားတယ်ညာနာသတ္တနာဝိတုဒ္ဓိ၆ပါးတော့လမ်းနဲ့သွားမယ်နောက်ဆုံးတစ်ပါးကတော့ဒါမဲ့ဝင်သွားတဲ့အခန်းကိုနော်ဟုတ်ကဲ့ဆရာအေးအဲ့ဒါတော့ပြည့်ချက်အနေအချင်းသွားတဲ့လမ်းစဉ်ကြီးဒိဋ္ဌိညာပြန်စီစမ်းကျေကျေတိလာဝိဒုဒ္ဓိသင်ကြံလို့တာတိလာဝိဒုဒ္ဓိဖြစ်ပြီငါတို့ဒီကသင်ကြံရေးဆိုတော့နေ့ကျစိတ်ဓာဝိဒုဒ္ဓိဒီလိုစိတ်ကလေးကိုသင်ကြံတာချက်အောင်လို့တာအဆင့်ဖြစ်နော်ဟုတ်ကဲ့ဆရာစိတ်ဓာဝိဒုဒ္ဓိမိမိစိတ်ကလေးကိုသင်ကြံတာချက်အောင်လို့သင်ကြံတာချက်ပြီဆိုတော့အရှင်တရောက်တော့
ဒိဋ္ဌိဝိတ္တိသိတာတဲ့ပုံနာကဒိဋ္ဌိဝိတ္တိကဘာလို့ကုသရတဲ့ဒိဋ္ဌိကိုကြွားတော့ရှင်းပေါင်းလက်ပေါင်းနော်ဟုတ်ကဲ့ဆရာအဲ့ဒိဋ္ဌိဝိတ္တိရသွားလို့ရှိရင်တဲ့လေးနံပါတ်ဆိုတဲ့ကိဋ္တဝိတ္တနာဝိတ္တနာဝိတ္တိရအောင်လုပ်ပါအဲ့လိုဆိုတော့သူဝိတ္တိလမ်းရှင်အဖြစ်တစ်ခုစီးတစ်ခုသီလဝိတ္တိရဲ့တရားကြက်သွားတော့သီလဝိတ္တိတစ်ခုရဲ့ဒုတိယကိုသိလာရပါငါးပါးကလုံအောင်ထိပါငါးပါးကလုံအောင်ထိပါတဲ့သူမမွေးကြည့်ကြီးတဲ့အယူသိသေးတဲ့ဒုတိယဟောတဲ့ပုဂ္ဂိုလ်ကအများကြီးဟောတယ်သုံးပါတဲ့ပုဂ္ဂိုလ်ကတော့သုံးပါသုံးပါဘူးလားသုံးပါပါလေဆရာအတူတုံကလေးပြီးတော့လူတရားသုံးပါတယ်ဆရာငါရဲ့ဆရာရောက်သေးမှာသူကဆက်ပါလေဆရာဒီငါးပါးကလေးဓမ္မဥစ္စာကိုတော့ဘူးသေးလုံလဲတော့ခဲနေတရားမပြောတော့ဒါရဲ့ဒီသီလဝိတ္တိမရသေးတဲ့စိတ်တဝိတ္တိမတက်ပါနဲ့ဆိုတော့မဲ့လည်းကိုယ်တော့ဝူးလိုက်ပြီခင်ဗျာဆက်ပါလေဆရာဒါခက်တယ်လားခက်တယ်လားသာရည်ဒီနာကဒီလိုပဲဝိတ္တိနာအပါလို့ရှိရင်ဒီလိုသွားမယ်ဟုတ်လားဟုတ်ကဲ့ဆရာကောင်းပါပြီငါးပါးတရားချိန်တိတ်ပြီးတော့လူတရားပြင်ငါးပါးတရားလွေတာဒီလိုဝိတ္တိခေါ်ပါလေငါလည်းငါးပါးတရားမကျုံမပေါအောင်စောင့်ရှောက်နိုင်ပြီဒီလိုဝိတ္တိငါရာရရစိတ်တဝိတ္တိကျက်စိတ်တဝိတ္တိကျက်ဆိုတော့သူဝိတ္တိလမ်းကျက်အများနဲ့ပြက်ကြတော့စိတ်တဝိတ္တိဆိုတာပရိစ္ဆာဥပ္ပဒါဆိုတော့တမာရီမျိုးကိုရောက်ကျူးတာဒေလကသွားတယ်လို့ဆိုတော့တမချ၄၀တဲ့ကိုတိုက်တယ်ဒီတိယယူပြီးတော့အားထုတ်ရနော်ဟုတ်ကဲ့ဆရာအဲအနည်းဆုံးကဥပ္ပကရသမารီအပ္ပနာသမารီလောက်ရောက်လာစိတ်တဝိတ္တိဖြစ်တယ်ဆိုတော့ဟောသုံးလို့ဒီစိတ်တဝိတ္တိရအောင်ပြုလားခက်ပါလေဆရာစိတ်တဝိတ္တိမရကြတော့ဒိဋ္ဌိဝိတ္တိမတက်နိုင်ကြဘူးလို့နော်ဟုတ်ကဲ့ဆရာအဲ့ဒီလိုအမတားမှခက်တော့ခင်းရင်ကျူးကြတဲ့ဝိတ္တိလမ်းစဉ်လို့ခေါ်တဲ့ဝိတ္တိခုနပါကြိုက်ခုသိတတ်ကြည့်ကွာအဲ့ဒါတို့ဝိတ္တိလည်းလည်းအရာပြေချိုးခဲ့ကြပြေးထွက်တာမဟုတ်ပါဘူးအမှန်ကတော့နောက်ပိုက်ကသူပြန်ပြီးဟပ်ပြပါအခုဒီတိုင်းဒီရုပ်နာခန္ဓာကိုပညာသည့်အတရားပြေပညာပရမကိုယ်အောင်ခန္ဓာအောင်သင်ကြပြတာပြီးတော့ဒုတိယဒီကိုယ်ကိုယ်ပြန်ကြည့်ရင်ဒီကပရိစ္ဆေလက္ခဏာရုပ်တဲ့စိတ်ပေါင်းစုပြီးဖြစ်တဲ့ဆိုတဲ့သဘာဝအတုံးလို့အခဲအကောင်းထဲကြည့်ပြတဲ့ဏ္ဍီပြောက်လို့သဘောမြတ်သိတဲ့ဆိုတဲ့အသိဉာဏ်ပြီးတော့ပညာဖြစ်ပညာမှာဝိဇ္ဇဉာဏ်အစစ်ကြီးရလာတော့ပါဖြစ်လေဆိုဟောတာဒိဋ္ဌိဝိတ္တိရောက်သုံးနှစ်ပါအလိုလိုရောက်နော်ဟုတ်ကဲ့ဆရာသုံးနှစ်ပါအလိုတက်ရတယ်အခုကောင်းပါပြီသုံးနှစ်ပါကပြင်လို့ကြလို့သုံးနှစ်ပါဒိဋ္ဌိဝိတ္တိရောက်ပါရဲ့အောက်နောက်ကသီလဝိတ္တိစိတ်ဝိတ္တိရလာမလားဆိုအန္တောကတအတရားဖြင့်အကျိုးဝင်သွားရပါလေတဲ့နော်ဟုတ်ကဲ့ဆရာရပါလေတဲ့ဘာဖြစ်လို့ဒိဋ္ဌိဝိတ္တိပြင်ပြီးဆိုတာစိတ်ဝိတ္တိသီလဝိတ္တိနဲ့စိတ်ဝိတ္တိအလိုလိုလုံးပြီးသားဖြစ်ပါဟုတ်လားဟုတ်ကဲ့ဆရာအေးခုနကငါပြောတဲ့ဒီနာမ်ရိကပရိစ္ဆေရညာဆိုတဲ့နာတရားယုတ်ရားတပါကိုပြန်ပြီးတော့သိသိနိုင်တဲ့ခန္ဓာငါးပါးဖြစ်လာတော့အကြောင်းရင်းသိသိနိုင်တဲ့အချင်းကြတဲ့ကိစ္စဝိဒနာဝိတုကြီးဖြစ်တဲ့လေးနံပါတ်ရနိုင်ပါလေလေးနံပါတ်ရောက်ရင်အတောကတအတရားတွေတိလဝိတုကြီးဖြစ်တာဝိတုကြီးဒိဋ္ဌိဝိတုကြီးအတုံးအကုန်လုံးအတောကတဖြစ်နော်ဟုတ်ကဲ့ဆရာသိပါပြီလို့အဲ့ဒါတိုင်းရင်အင်းနဲ့ကွာခြားတဲ့အကြောင်းလေးရောတတိယကျလည်းလေဒီလိုမိမိကိုယ်ပေါ်မှာဒီယုတ်ကြီးပေါ်မှာရူပအတ္တတော်သမဏုပတ္တိတဲ့နော်ဟုတ်ကဲ့ဆရာရူပံယုတ်တရားကိုအတ္တတော်ကိုဟူ၍သမတုပ္ပတ္တိလုံးတိုင်းရှင်းမြပွားများအာထုဝါယူဆိုင်သူ့ဘတိကျပြတ်တော်ဖြင့်အတ္တပုဒ်ရဲ့ပညာသက်ရှိမရှိရင်ဖြင့်ဒီယုတ်တရားကြီးကိုကိုပဲငါ့ကိုပဲငါပဲအမြဲဆွဲတဲ့ယုံကြည်တယ်ယုံကြည်လားယုံကြည်ပါရဲ့ဆရာအဲ့ဒါကြီးအဲ့ဒါကြီးဘယ်ယုတ်တရားလဲပြီးတော့ကြည့်ကြတယ်ရုပ်တဲ့ဖြစ်ပါသို့မဟုတ်လားဟုတ်ကဲ့ဆရာအဲ့ဒီပေါ်မှာအဲ့ဒီရုပ်ချက်စိတ်တော့ငါကိုယ်ပဲငါပဲလို့သိမြင်ယုံကြည်တဲ့အယူကမှားလားမှားလားမှားပါရဲ့ဆရာအေးအဲ့ဒါပြိတ္တဒိဋ္ဌိနော်ဟုတ်ကဲ့ဆရာတနည်းအဲ့ဒါသက်ကဒိဋ္ဌိတနည်းအဲ့ဒါအတ္တဒိဋ္ဌိဘယ်လိုလဲဟုတ်ကဲ့ဆရာအေးအဲ့ဒီဒိဋ္ဌိနဲ့ပြေးရင်အပေကမလွတ်ဘူးလို့ဒီနေ့ပြောတာဒါဘုရားကတော့ပြောသွားတာနော်ဟုတ်ကဲ့ဆရာဘယ်လိုဆိုတော့ကွာအမေမွေးတွေမွေးတဲ့အခါမှာပညာလက်ရှိမပါပါဘူးအတ္တဒိဋ္ဌိနဲ့ဘဝနဲ့ပြီးကြတာနော်ဟုတ်ကဲ့ဆရာအဘိုးလည်းလည်းဒီလိုလည်းဒီလိုမှမပြင်မကြရင်ဒီယုတ်တရားစစ်ပပေါင်းစုဖြစ်နေတဲ့ယုတ်ကြီးကိုလည်းငါကူလို့ဒီမှာအမှန်ပဲဘူးလားဒီရယ်ဆရာဘူတာအတ္တတသမတုပတ္တိယူတံယုတ်စစ်ခုပေါင်းစုဖြစ်ပေါ်နေတဲ့ယုတ်တရားကြီးအတ္တတော်ကိုဟူ၍ငါဟူ၍သမတုပတ္တိသုံးပါကြီးဒီမှာပဲနော်ဟုတ်ကဲ့ဆရာမကြည့်ရလို့ရှားမရအခုပြောလို့လည်းဒါနဲ့မိမိကိုယ်ဖြစ်နေတဲ့ရုပ်ဓာတ်စပါးကိုတရားကျဓမ္မရဲ့ကိုယ်စိတ်သင်ကြပြတာပြီးတော့ခုနကပြောတဲ့ယူပရိက္ခာညာသိဒီနေ့တည်းရှိငါကိုယ်ပြားကြည့်အရင်တော့ငါကူကြီးငါခေါင်းကြီးငါလူငါယောက်ျားငါမိန်းမငါပုဂ္ဂိုလ်တော်ငါအသက်လေးကျတဲ့ခေါင်းနဲ့လက်နဲ့ကူနဲ့ဒီနဲ့
ငါရောလည်းယူကြည့်တာပဲသူဘုရားတရားတော့နားကြားတော့သင်လိုက်ကြားလိုက်တော့တတ်တော့လုံသားလာတော့ဒေတာပြန်ကြည့်ပထီယဝတိဇောဝါဝနာကနာယတ္တဩဇာဆိုတဲ့ရုပ်တရှိပါအစုပေါင်းပဲအမှန်ကတော့သဘောရှိခုပေါင်းစုပြီးဖြစ်ပေါ်တယ်ဟုတ်လားဟုတ်ကဲ့ဆရာအကောင်ထဲအတုံးလို့ခဲ့ဒီပြဿနာဘာမှကြားဘူးလို့မရဘူးသဘောရှိဒါလည်းမျက်စိနဲ့ပရိမျက်စိမြင်တော့လည်းပေါင်းစုမြင်ရပဲအထူးမြင်တာဒါလည်းမျက်စိနဲ့ဝေဖန်ကြည့်တဲ့အခါကျရုပ်တရှိတဲ့ဘာမှမရှိဘူးဟုတ်လားဟုတ်ကဲ့ဆရာအဲ့လိုသင်ကြားမပြီးတဲ့ဒီဒုတိယဒီဓာတ်ကိုပဲဆွဲထားတဲ့အစွဲကြီးကကြောက်ပါမလားမကြောက်ပါဘူးဆရာမကြောက်နိုင်ရင်မကြောက်ရင်လို့ဒီမိစ္ဆာတိတက်ကတိအတ္တတိတန်းနဲ့ပေါ့နော်ဟုတ်ကဲ့ဆရာအေးအဲ့ဒီဒိဋ္ဌိတန်းနဲ့ပြေလို့ရှိရဲ့တဲ့အပေဘယ်တော့မှမလို့ဘူးတဲ့ဒေတာမတ်တာနော်ဟုတ်ကဲ့ဆရာဒါကြောင့်တော့ဆရာကပြောတာကအခုတို့ပါဠိတော်မှာမိစ္ဆာဒိဋ္ဌိယဒိဋ္ဌိသမဏဂတပတ္တာကာယကဒေတာပရမရဏအပါယဝိနိပါတိဒုတိယမိညာဥပပိသံတိဒိဋ္ဌိစေတာလို့မိစ္ဆာဒိဋ္ဌိယမိစ္ဆာဒိဋ္ဌိအယူမှားခြင်းနဲ့ဝါယုတ်တရားကိုငါတို့လို့သိဥ်တာတော့အယူမှားခြင်းနဲ့သမန္တကတာပြည့်စုံကြကုန်သောတတ္တတ္တဝါတို့သည်ကာယကလက်ရှိခန္ဓာကိုယ်ဒေရာပြည့်စည်ပြီးမှပရမရဏနောက်ကာလ၌ဝါကာယကလက်ရှိခန္ဓာကိုယ်ဒေရာပြည့်စည်ကမရဏပြည့်ပြီးမှပရနောက်ကာလ၌ပြေးပြီးတဲ့နောက်ပိုင်းဆိုလို့ရတယ်နော်ဟုတ်ကဲ့ဆရာအခုကသေးသွားရင်အဲ့ဒါပါလို့အတာယံဒုက္ခတိဝိနိပါဒံနိရိယံဥပပိသံတိဝိနိပါဒံကျိုးွက်ပြည့်စည်ကြတော့နိရိယံဆန္ဒလုံးလုံးပြည့်စည်တော့ဒုက္ခတိမကောင်းတော့သူတွေလာဖြစ်တော့အတာယံအပေလေးပါးတို့ဥပပိသံတိဒုက္ခအားဖြင့်ရောက်နိုင်ဒီကလည်းမှတ်ထားအပေလေးကဒုက္ခရောက်မယ်အာဒီလိုအခုပြောတဲ့မိစ္ဆာဒိဋ္ဌိနဲ့ပြည့်စုံနေတဲ့သတ္တဝါများလက်ရှိခန္ဓာကိုယ်ပြည့်စည်ပြီနောက်ဝါပြည့်ပြီနောက်အပေတွေကလမ်းမှာအမှန်ပဲဒီလိုကတတ်နေပြီမတတ်လဲပါဘူးဆရာကျေရာဆောက်ရှားကြည့်တယ်ဒီပြညာမရရင်ဒီလူကြီးမှားရတဲ့နဲ့ပြေးသွားရင်သူ့ဘာနဲ့အာဟုကဘာနဲ့ကျေရာကျေရာရှားကြည့်နော်ဟုတ်ကဲ့ဆရာရဲ့ကုသိုလ်မကျင်းနဲ့နော်ဟုတ်ကဲ့ဆရာအဲ့တော့ဒီဝိနိပါဒပြရတယ်မလားနေတပါပြောခဲ့ပါဝိနိပါဒဘေးဆိုတာပြလို့ဘူးဒီဒီဆောင်ကဘုရားတရားကြရတယ်အဲ့ဒီဝိနိပါဒဒီဒီဆောင်ကခရီးငါးပါးလာကြလာရတယ်ကြာကြာကြရတယ်ဆိုတော့ဘုရားပြလို့ဘူးအာတကယ်လဲဒါနကုသိုလ်ဒီလာကုသိုလ်သမဏကုသိုလ်ကုသိုလ်သုံးပါးတို့အမြဲတည်းပြေးတာအဲ့ဒါအေးပြေးတာအဲ့ဒါကုသိုလ်ကတော့တစ်ချိန်ကျတော့ရလိမ့်မယ်ဒါရဲ့ဒီဘဝနဲ့ဟိုဘဝအခုမှတော့အခုမသိမ့်ချတဲ့သဘောကရှင်းကြတယ်ကျွန်တော်လားဟုတ်ကဲ့ဆရာသင်္ချာဘူးတဲ့ဒီဘဝနဲ့ဟိုဘဝအတူပါဒါသင်ရဲ့ဆိုလို့ပေါ့နော်ဟုတ်ကဲ့ဆရာဒီဘဝပြေးသွားလို့ရှင်ဒုတိယဘဝမှာကောင်းရာဒုတိယရောက်ပါလိမ့်မယ်ဘုရားပဲဆိုရင်ဒါဧကံခေါ်တယ်ဒီတကတိနော်ဟုတ်ကဲ့ဆရာဒီဘဝပြေးပြီလို့ရှင်ဒုတိယဘဝသုတတိလားမလားဒုတတိလားမလားလို့မူသေးနိုင်ပါဘူးမပြောနိုင်ပါဘူးဆိုတာအေကံခေါ်တယ်မသေးပါဘူးနော်ဟုတ်ကဲ့ဆရာဒုတိယရဲ့အတိအကျအတိမမြဲဘူးတဲ့ဟုတ်ကဲ့ဟုတ်ကဲ့ဆရာဒီတိုင်းဝိနိပါဒတော်တို့ပြောရပေါ့ဒီလိုကြမယ်မှာသတိငါးပါးလာကြရင်လာကြခြင်းအကြဖြစ်ခြင်းအဖြစ်နေ့ပြန်နေ့ရောက်ချင်အားရောက်ဆိုတဲ့သတိငါးမျိုးပါလို့သူတို့လူချင်းနာကရောက်ချင်တာကလူတော့တော့ပြမာတော့ဆိုတဲ့သူတို့ဒီကွာလာခြင်းနဲ့ရောက်ခြင်းနဲ့ငရဲ့ပြိဿတိတ်တာအတူတကယ်ဆိုတဲ့အပေလေးကတော့သူတို့ငါးကမလာခြင်းရဘူးဒါကြောင့်ငရဲ့ပြိဿတိတ်တာအတူတကယ်ဆိုတဲ့အပေလေးကြီးမလာရအောင်မကြရအောင်ဆိုပြီးတော့ကိုယ်တက်သောမညအရာတရားသံဃာယန္တနာတို့မှာကိုယ်ဝစီကဒါနာပိလသမတအစုလိုကောင်းမှုအစုစုပြုကြရပါလားဟုတ်ကဲ့ဆရာဒီအဲ့ဒီပြုခြင်းပြုတော်လေးပဲပြေကြပေါ့မိတ္တအတရားဖြင့်ငါတော့ကောင်းအပ်တိတိရောက်ပြီလို့ပြောနေတာကမပြောနိုင်ဘူးတဲ့ဒီလိုလဲရပါလားဟုတ်ကဲ့ဆရာဒါကုနာပြောတဲ့ဒါနာပိလသမတဆိုင်တဲ့ကုသကောင်းမှုတွေပြုတာအပြစ်ဝေခံရမဟုတ်ဘူးဒါရီကမုန်းချက်အကျိုးကြတဲ့တရားတွေဆိုတာယုံကြည်တဲ့ဒါရီလေဒီဘဝနဲ့ကိုဘဝအခုမှအခုနားလည်ပြီးရှိဖို့ပြန်နော်ဟုတ်ကဲ့ဆရာဒါပြုလို့လည်းပြီးတော့အခုကဒါနာသီလသမထဆိုတဲ့ကုသိုလ်ကောင်းမှုတွေကောင်းတော့အကျိုးမပေးလို့မှမဟုတ်ပေးမှာပေါ့လေပေးပြီးရဲ့ဒီဘဝနဲ့ကိုဘဝအခုမှကကိုပေးဘူးပေးပြီးပြန်ကြည့်ပါငါလည်းဒီဘဝနဲ့ပြေတော့အန္တပုတ္တိဘဝနဲ့ပြေမယ်ပြောမလားဟုတ်ကဲ့ဆရာအန္တပုတ္တိဘဝနဲ့ပြေမယ်ဆိုလို့ဒီမိစ္ဆာတိအယူကြီးကပြုတ်ပါမလားမပြုတ်ပါဘူးဆရာအေးအဲ့ဒါမှတ်ထားပါလို့အဲ့ဒါအညာလို့ဆိုတာမှတ်တာသူလူကြီးအော်ဘယ်လိုလဲသူတို့တရားတွေပြုစားပွားများအားထုတ်အလုပ်လုပ်တသိကြတော့ကောင်းကြီးဆန္ဒခါးကြမှာမှိုင်းဒါရဲ့ဒီဘဝသေးလို့ဒုတိယဘဝပြောင်းတဲ့အခါကြတော့
ဒီကပြေးပြေးကြီးကငါဘယ်လိုပြီးမလဲဒုက္ခလုံးနဲ့ဒုက္ခမပြပြပါပြညာပရမမကွဲနော်ဟုတ်ကဲ့ဆရာဒီနေ့သိတဲ့ဝါနဲ့ယူဆကြတာငါရှိသိရှိပုဂ္ဂိုလ်ရှိဘဝရှိယောက်ျားမိမအသက်လေးရရှိသုံးရှိတိုင်းရှိအရှိရဲ့ပြညာတရားတွေမရှိတဲ့တရားတွေအရှိနဲ့ယူထားတာဒါမိတ္တာတွေတနည်းပြက်တာတွေတနည်းအတ္တတွေခေါ်ညာခေါ်ပေါ့ဟောအတ္တပုဒ်ရှင်ဘဝနဲ့ပြေရဒီဒီကြီးကမရှိတင်ပါပဲတယ်ဒီပြက်တာတွေတန်းနဲ့ပြေမှာအမှန်ပဲဟုတ်ကဲ့ဟုတ်ကဲ့ဆရာအဲဒီပြက်တာတွေကလည်းပြေလို့ရှိခုနကဧကတုပါဠိတော့ပြောကြတဲ့စကားဆိုလို့ရှိရင်အပေလို့ကပြပါဦးလားမလွတ်ပါဘူးဆရာဘယ်နဲ့ဒီကမလို့ဆိုတာပါနော်ဟုတ်ကဲ့ဆရာဒါတော့မလို့အဲ့ဒါဆိုအဲ့ဒါဒီဘာကြည့်လို့လဲဆိုတော့ပြေမပြေချင်းမဟုတ်လို့ဘယ်လိုပြရဘယ်လိုပြရလဲအတ္တပုဒ်ရှင်ဘဝနဲ့ပြေအတ္တပုဒ်ရှင်ဘဝနဲ့ဆိုတော့ပြေရပြေလို့အတ္တတ္တတိတန်လိုက်နဲ့ပြေတာပေါ့တဲ့ဘုရားဟုတ်လားဟုတ်ကဲ့ဆရာတက္ကတတိတန်လိုက်နဲ့ပြေတာပေါ့တဲ့တက္ကတတိအယူဆုံးနဲ့ပြေနေတာကိုတဲ့ဒီဘဲတော့ပြည်ပြဲပါတော့တဲ့ပြည့်တဲ့ပြည့်ကတစ်ချိန်ကျတော့အကျိုးပြည့်ပေါ့ဘုရားဟုတ်လားဟုတ်ကဲ့ဆရာအဲ့တော့ဘုလိကြီးလူကျင်တာပြည့်တဲ့ပြည့်ကတစ်ချိန်ကျအကျိုးပြည့်မဲ့ကဒါကပြည့်လူကျင်တာမဟုတ်ဘူးဒီကပြေသွားရင်ဒုတိယကအပင်လေးကလမ်းမှာသိပ်တော့ဘုရားဟုတ်ကဲ့ဆရာအဲ့ဒါကြောက်အထူးပြည့်ကြောက်ကြောက်တာကြောက်တယ်အဲ့ဒါလို့ကြီးရမှာကြတာဒီလိုပြေပြန်ရတာလည်းစိတ်ပါလက်ပါနဲ့အားရပါမြည်ရဘူးဘုရားကြီးတွေသာသနာ့ရဲ့တွေ့ပြီတဲ့ဒီလိုဒီလိုမနှက်လိုက်ကြတာနော်ဟုတ်ကဲ့ဆရာတချို့လည်းအရှင်လေးနေလို့ပေါ့ကွာတချို့လည်းဒေါ်ကြီးဝင်ချင်းအားဒီပြောနေသိယူမလာတော့သူတွေငါလိုရအောင်သူပါဦးဆိုတဲ့လူကြီးကတမျိုးကတချို့လည်းတကယ်ဆက်လက်ပါတဲ့ယူကြီးလက်ပုတ်ကူကြလက်ဆက်ပြလည်းရသွားကြတယ်ပေါ့ဟုတ်လားဟုတ်ကဲ့ဆရာဒီတန်းတော့ဆိုရင်လည်းကြားစဉ်းစားကြပါလို့အားတို့ဖြင့်ခုနပြောတဲ့ယူပန်အတ္တတသမုဒ္ဒတိဆိုတဲ့ဒိယလူကြီးယူပန်ယူပြားကိုဝါရိတဲ့ကပေါက်ထုတ်တဲ့ယူပြားကြီးကိုအတ္တတော့ငါတိုးကူးရဲ့သမုဒ္ဒတိသုံးတဤယူဆိုင်ဆိုတဲ့အယူဝါဒမိစ္ဆာယူတော့ငါတော့လွတ်ပေါ့ဟုတ်ကဲ့ဟုတ်ကဲ့ဆရာဒီလိုနဲ့လွတ်ပါလားလွတ်ပါရဲ့ဆရာအေးလွတ်တော့ပါလို့နော်ဟုတ်ကဲ့ဆရာဘာလို့လဲဆိုတော့ဒီပေါက်ထုတ်ပြီးဖြစ်ပေါ်နေတဲ့ယူပြား7ပါးကိုပဲတစ်ပါးချင်းတစ်ပါးချင်းဘာမှမရှိအောင်ကြဲရင်ကြဲပြီပေါ့ကွာပြည့်ညံ့နေတာတကယ်အကုန်လုံးတကယ်လုံးပြညာဆိုတဲ့သဘာဝကိုကျင့်ရှင်းလင့်သွားအောင်သင်ကြားပြတာနားမလဲမသိဘောသူတို့ပြည်လာနော်ဟုတ်ကဲ့ဆရာဒါရေပါရေသင်ပြီးပြီးတဲ့နောက်အခုတကပေါင်းစုလို့ရုပ်တဲ့ချက်ပါတခါပေါင်းပေါင်းပြီးတဲ့နောက်ဒီရုပ်တဲ့ချက်ပါပေါင်းစုပြီးတဲ့သဘာဝကိုပဲဒီလိုဘလို့ကိုယ်ပေါ်ပြန်ပြင်းပြီးတော့တက်ကတခါခွာကြည့်နော်ဟုတ်ကဲ့ဆရာတက်ကခွာကြည့်တော့ရုပ်တဲ့ချက်ပါတစ်ပိုင်းတစ်ပိုင်းခွာကြည့်သုံးလာတတ်တာအတ္တကြီးကလုံးဝရှားမရငါသူကရောက်တမီမှာပုဂ္ဂိုလ်တစ်ပါးရှားမရအတုံးလုံးခဲအကောင်းခဲအပေါ်မှာအရေးပါသိမှာရှားမရရဲမရအောင်ဆရာအေးပတိတ္တကတခါရိုက်ဆရာနော်ဟုတ်ကဲ့ဆရာသတ်ပေါ်ပြန်ချလိုက်ကိုရောပြန်ချလိုက်ဒီလိုအနည်းငယ်ပုံပုံချလိုက်တော့ပုဂ္ဂိုလ်တော်မရှိဘူးဆိုတဲ့အသိဉာဏ်လေးတော့ပေါ်လာပြီပေါ့ပေါ်လာပါပြီဆရာမရှိဘူးဆိုရင်ဒါသမုဒိသစ္စာအတရားတော့အရှိတမ်းပါနော်ဟုတ်ကဲ့ဆရာသမုဒိသစ္စာဆိုတာတရားကိုဟိုလောကဖြစ်ပေါ်လာတဲ့အချိန်လောကကသမုဒ္ဒထားတဲ့အချိန်တမီးရတယ်ဟုတ်တယ်လို့သူပြောရတယ်နော်ဟုတ်ကဲ့ဆရာဒီသစ္စာကဘာလဲနားလည်တာတော့ကြတော့သူปรมัตถ์อเมตตาลุจิตะเดชิจิตะเด้เนาะဟုတ်แก่ครับปรมัตถ์อเมตตาเปลี่ยนได้เดชิจิตะเด้เด้มันไม่หลุดออกหรอกด้วยแหละเองน่ะมะครับถ้าอย่างชื่อปัญญาเนี่ยပြောตะละย่อมิจฉาตาเดชิจับด้วยจับด้วยครับครับเออบรรพบมาทําว่าตาเดชิเนี่ยต้นอยู่ที่ลั้นตัวนี่จ้ะลั้นเนี่ยชื่อเนี่ยเหมือนๆคือไปชื่อชื่อนี่ชอบนี่ดูไอ้ชื่อนี่ชอบนี่เนาะဟုတ်แก่ครับคือจริงเนี่ยคือชื่อเหรอล่ะဖြစ်အောင်ဆရာဒီကတိတော့ဖြစ်အောင်ဆရာအဲ့လိုတွားနေတဲ့ကြာကသန္ဓရာလမ်းသွားတာပြည်ရဲ့မျက်စီမရှိတဲ့အကန့်တွားပြီးတွားနေတယ်ဒီလိုလိုဖြစ်ရမှာပဲလို့ရှိွက်ရောမိစ္ဆာတာဒိဋ္ဌိရောလည်းတော့လည်းမိစ္ဆာဟုတ်လားဟုတ်ကဲ့ဆရာလာရင်တော့လည်းဒိဋ္ဌိဘာပြောတာကိုရောနဲ့လာတာဒါဖြစ်နေချက်ပြောတဲ့စကားကိုရောနဲ့လာတာဘာလို့ရောတာကာလို့လာတာပေါ်တော့ရောဆိုတာအယူဝါဒအားဖြင့်ဒုက္ခရောနော်ဟုတ်ကဲ့ဆရာလာတော့လာတော့လည်းအယူဝါဒအားဖြင့်လာလုံးနေတာဘယ်နဲ့ဘိဒ္ဓံလို့ရော့ဘိဒ္ဓသာဒိဋ္ဌိအယူဝါဒရော့ပြန်တော့ဒါလည်းဘိဒ္ဓဘိဒ္ဓဆိုတာဒိဋ္ဌိပါပဲသူ့အယူဝါဒလာလုံးလာကြတော့သူလည်းဒိဋ္ဌိဆိုတာဘိဒ္ဓဒိဋ္ဌိပါပဲသူလည်းဘိဒ္ဓဒိဋ္ဌိဒါပေမဲ့ငါလေးပြောရော့ဘိဒ္ဓသာဒိဋ္ဌိဒီလိုပြောတာအမှန်ကတော့ရော့လည်းဘိဒ္ဓဒိဋ္ဌိသာလည်းဘိဒ္ဓဒိဋ္ဌိလို့ဆိုတယ်နော်ဟုတ်ကဲ့ဆရာဒါနဲ့ရော့နဲ့သာတဲ့အဓိပ္ပာယ်ကိုရှင်းပြပါဆိုတော့ရော့ကတတ်ဖို့ရော့ဆိုတာဒုတိယဝါဒကတရားတော်နဲ့လုံးဝမတွေ့တော့ရုပ်ကုန်းတာကလုံးဘာမှမပြတ်တာပြည့်မြပရမတ်မှာအဓိပ္ပာယ်မသိဒါတိရစောစောကပြောတဲ့ဒီရုပ်တရှိပါရဲ့ပရမသဘောရဲ့ပေါင်းစုပြီးဖြစ်ပေါ်နေတဲ့ဒီစိတ်တရားကြီးကိုပဲငါစုကြီးငါသူစုကြီးပုဂ္ဂိုလ်စုကြီးသရဝါကြီးယောက်ျားမိတ်မကြီးအကောင်တဲ့ကြီးအသက်ကြီးကြီးယုံကြည်ဤယူဆဤဒါကလည်းပြောတဲ့အတ္တပုရိနော်ဟုတ်ကဲ့ဆရာ
အယူဝါဒများတယ်ရော့နေလားရော့နေပါလေဆရာရော့နေတယ်အယူမမှန်တာရော့နေခေါ်တယ်ဟောရော့နေဘယ်လိုလဲပိဋကတိဖြစ်တာပေါ့ဟုတ်ကဲ့ဆရာဒီပိဋကတိဖြစ်ကောင်းပါရဲ့ကနာဒိဋ္ဌိကဒါနဲ့လေဒီလိုရော့နေတာတော့လေဒီကျုပ်တရားကြီးပုဂ္ဂိုလ်တော်ကနေယူဆတယ်ဆိုတာရော့ရော့တယ်လေပိဋကတိဖြစ်ကြနေအယူမရကြနာတော့ဒိဋ္ဌိတာရဲ့ပိဋကတိကမြုပ်လာတဲ့ပုဂ္ဂိုလ်တဲ့လာရမ်းတာရတယ်လို့တာတယ်အခုဒီမြတ်ဆွဲပြကြတော့ပတိယသတ်တော့ဩဇာတတိနော်ဟုတ်ကဲ့ဆရာမင်းတို့ကိုယ်တော်ပြန်ကြည့်သိကြည့်တယ်သိကြည့်တော့ပတိယသတ်ရိုးတဲ့ချက်ပါတခုတစ်ခုခွာလိုက်တော့ကိုယ်လည်းကြောက်ပိုက်ပေါ့ကြောက်ကြောက်ပါဆရာဒါကြောင့်မရှိပေါ့မရှိပါဘူးဆရာပုဂ္ဂိုလ်ကမရှိပေါ့မရှိပါဘူးဆရာအတက်လို့ကမရှိပေါ့မရှိပါဘူးဆရာအကောင်တည်းမရှိပေါ့မရှိပါဘူးဆရာသူတူနာညာတော်မရှိပေါ့ဟုတ်ကဲ့ဆရာဘယ်လိုသိလာလဲသိလာပါပြီအေးအဲ့ဒီသိလာတော့ဘယ်လိုဖြစ်လဲဆိုတော့ဟာပုဂ္ဂိုလ်ကမှမရှိသေးဘူးသူတူနာညာမရှိဒေါက်တာမင်းမှမရှိသေးဘူးအမှုဒီစီကိုဒီအောက်ကွာနော်ဟုတ်ကဲ့ဆရာအမှုဒီတက်ချင်ပတ်လိုက်ကွာဟုတ်လားဟုတ်ကဲ့ဆရာကိုရင်ကိုလိုက်ကလူရင်ကြီးလိုက်ကဒီဒီတွေကတက်ချင်တက်လိုက်ကွာဖေးမျိုးကလည်းဖြစ်ပုံလားမဖြစ်ရဖေးမျိုးပဲဖြစ်မလို့ဩဟိုဘုခုပေါ်ကြဝါရတယ်ဖြစ်ရပေါ့နော်ဟုတ်ကဲ့ဆရာဖေးမျိုးကလည်းဖြစ်ပုံလားမဖြစ်ပဲဖေးမျိုးဖြစ်လို့ဟာရင်ကြီးအယူရရှိတာပေါ့နန္တရားဖြစ်ဆိုမလားဟုတ်ကဲ့ဆရာအဲ့လိုဆိုပြီးတော့ယုံကြံနန္တရားရှိတာပုံကွာမရှိဖေးမျိုးမရှိတော့ဖေးမျိုးစော်ကားရဲ့အပြောမလားဘူးလားလာရတယ်ကြာအခုကပုဂ္ဂိုလ်ကလည်းသူနာမမရှိသေးတဲ့လူကြီးနဲ့ပြည်ပြည်သွားယူပေါ့ပြည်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 နဲ့မကြယူပေါ့တိုက်ချင်တတ်ပေါ့ခူးချင်ခူးပေါ့တိုက်ချင်တိုက်ပေါ့အဲ့ဒီအဖြစ်ကိုရှိရအပြေမလားဘူးလားလာရတယ်ကြာအာဒါကြီးဘုရားဘယ်လိုဖြစ်လဲဆိုတော့ပရမအမြင်သားနေတယ်မဟုတ်ဘူးလားဟုတ်ကဲ့ကြာပရမအမြင်သားတော့သူ့ကြီးကလုံးနေတယ်မဟုတ်လဲလို့ရတယ်ကြာလားနေတယ်မဟုတ်လားလားလို့ရတယ်ကြာဒီလိုဆိုတာမိတ္တရကြီးပုံလားဟုတ်ပါတယ်ကြာအဲ့ဒါနမုဒိပစ္စာသို့ဖို့ဖြစ်ပြီးတယ်တဲ့ဟုတ်လေဟုတ်ကဲ့ကြာနမုဒိပစ္စာသို့ဖို့ဖြစ်ပြီးဘယ်လိုလဲအလုံးလောကကြီးမှာအလုံးမှာသမုတ်ထားတယ်ဟောတာဖေးခေါ်တယ်ဒါကြမေးခေါ်တယ်ဒါဘာကြီးဘာကြီးခေါ်တယ်ဒါဦးကြီးဦးလေးခေါ်တယ်ဒါဒီကမနမခေါ်တယ်ဟုတ်ပါလားဟုတ်ကဲ့ဆရာဟောတာကလူခေါ်တယ်ဒါဖေးခေါ်တယ်ဒါဝက်ခေါ်တယ်ကြက်ခေါ်တယ်ဟက်ခေါ်တယ်အလုံးသမုတ်တယ်မဟုတ်လားသမုတ်ပါလေဆရာအဲ့ဒီသမုတ်တဲ့အတိုင်းကိုတဲ့ဒီသမုတ်ထားတာကိုလည်းတမိယချက်လောကအနေအချက်မှန်တယ်လို့ယူဆပြီးတော့လောကပါဠိတရားအနေအချက်စောင့်ကြည့်ရမယ်တဲ့ဒါလေဟုတ်ကဲ့ဆရာမချိုးမပြတ်မပြေစီရဘူးတဲ့ခုနပရမအမြဲတမ်းနဲ့ယုံနာနဲ့ရှိတာပုဂ္ဂိုလ်တရားမရှိတော့ငါလုတ်ကြလုတ်တယ်ဒီလိုဖြစ်ဘူးတဲ့နော်ဟုတ်ကဲ့ဆရာအေးလို့အားလုံးကသမုတ်တိုင်းဖေးဝေတရားမေးလို့အားလုံးကသမုတ်တိုင်းဖေးဝေတရားတိုင်းလောက်ပါမယ်ဒီမလားဟုတ်ကဲ့ဆရာပုဂ္ဂိုလ်တွေသွားရင်လူတွေနဲ့တိပြမာတွေလို့ယဟန်နေသင်္ဃာတွေဖရာတွေရှင်ပြီးသူတွေသမုတ်ထားရင်သမုတ်ထားတဲ့ဝေတရားဒီပါအတိုက်ဆောင်ရမယ်ဟုတ်ကဲ့လားဟုတ်ကဲ့ဆရာအလောကီဘာသူတွေကယုံနာရှိတာပဲလက္ခဏာဓာတ်ဖြုတ်တော့ဆိုဓာတ်ပြန်မှန်းနေရင်သိကြည့်လားရှိရတယ်ဆရာဘုရားလည်းပြည့်ပြတန်ခါလည်းပြည့်ရှိတယ်ဟုတ်လားဟုတ်ကဲ့ဆရာအဲ့ဒါသမုဒ္ဓိပိဋကကိုချိုးဖြစ်ဖြစ်ပြီးဘူးဟုတ်လားဟုတ်ကဲ့ဆရာအဲ့သူဘယ်လိုပြည့်ပြည့်လားဖြစ်နေပါလေဆရာသမုဒ္ဓိပိဋကကသူထောက်ကြံတာပေါ့ဟုတ်ကဲ့ဆရာအယူပါတာပေါ့ဟုတ်ကဲ့ဆရာဒီဒါကပါရတဲ့ပိဋကဒီကြီးဟုတ်လားဟုတ်ကဲ့အကျော်ရဲ့ပိဋကပါရတဲ့ပိဋကဟုတ်ပြီမမေ့ပါဘူးဆရာဘယ်တော့ဘယ်မှာလုပ်ဘူးပေါ့မလုပ်ပါဘူးဆရာဒါကပြည့်ပြည့်ပရမတ္တပိဋကနဲ့သမုဒ္ဓိပိဋကနားလည်ထားရဲ့အော်သောတာကြီးမှာဓာတ်လူတွေရဲ့ယောက်ျားတွေရဲ့မိန်းမတွေရဲ့ပုဂ္ဂိုလ်တွေတရားတွေဖြီးတွေမျိုးတွေမိရိဖာတွေဆရာသမားတွေယဟန်တော်တွေသင်္ဃာတော်တွေဖြီးတွေပထုတွေအရာရှင်ဘုရားကြီးရောက်လာဟုတ်ကဲ့တောင်းကဘုရားကြီးအိမ်တွေမျိုးတွေယွာတွေသူ့ပြည်ရှိငါပြည်ရှိငါဥစ္စာသူ့ဥစ္စာရောက်လာဟုတ်ကဲ့ဆရာအဲ့ဒီလိုအားလုံးကသမုဒ္ဒရာရဲ့လောကသမုဒ္ဒိအတရားဖြစ်သမုဒ္ဒရာရဲ့အတိုင်းတောင်းကြည့်ပါကြောက်ခြင်းပါသမုဒ္ဒိအတရားဖြစ်တယ်မှန်တယ်လို့ယူဆပါဟုတ်ကဲ့လားဟုတ်ကဲ့ဆရာဒါလေးဒီဟာရီကပရမအနေနဲ့ခွဲကြည့်တခုမှတော့မရှိဘူးဒီလိုနောက်ကြနော်ဟုတ်ကဲ့ဆရာလူရဲ့သမုဒ္ဒိုင်းလူရဲ့ရှိကြလားမရှိရှိရပါဆရာဩပရမနဲ့ပရမနဲ့ပရမနဲ့လည်းမရှိပါဘူးရှိမို့လားဟုတ်ကဲ့ဆရာအဲဒီသမုဒ္ဒိပိဋကနဲ့ရှိတော့ရှိပါလေဆရာရှိရဲ့လားဟုတ်ကဲ့ဆရာအဲဒါမျိုးပရမနဲ့ရှိလို့နာပေါ့ကနော်ဟုတ်ကဲ့လူရှိဘောမရှိပါဘူးဆရာလူရှိဆိုလူသားပိုင်းပါဏိပါဒကံတည်းကြီးလားဟုတ်ပါလေဆရာထိုက်ရဲ့လားဟုတ်ကဲ့ဆရာဒါလို့ဆိုသမုဒ္ဒိပိဋကသူ့ရဲ့ဖြစ်မှုကနော်ဟုတ်ကဲ့ဆရာလူလို့အားလုံးကသမုဒ္ဒိုင်းလူလို့ပဲယူပါ့လူလို့ပဲနားလည်ထားပါ့လူရှိတယ်လို့မှတ်သားထားပါဒါသမုဒ္ဒိပိဋကကနော်ဟုတ်ကဲ့ဆရာပရမတ္တပိဋကနဲ့ကြည့်ရတော့အာလူသာခေါ်တာဒါသမုဒ္ဒိပိဋကသမုတ်ထားတာလူကဟုတ်ကဲ့ဟာဒီပရမတရားရဲ့ပရမတရားကျင့်တာပေါ့ဟုတ်ကဲ့ဆရာပရမအနေနဲ့ဒူပြီပါဒါပေါ့လားဟုတ်ကဲ့ဆရာဒီတရားဒီတစ္ဆာနှစ်ပါးကိုသိဝင်ရှားများလို့လေတဲ့ဒီဘက်ကြီးကရှားမထွက်အောင်သင်ဆက်ထားလို့ပေါ့နော်ဟုတ်ကဲ့ဆရာအရိယာရဲ့အမြင်ကြတော့မျက်စိနှစ်ခုနဲ့တွားနေဟုတ်ကဲ့သမုဒိပိစ္ဆာတဲ့ဒါတော့ပရမတ္တပိစ္ဆာဒါပေါ့လားဟုတ်ကဲ့ဆရာသမုဒိပိစ္ဆာလည်းသမုဒိပိစ္ဆာအနေအချင်းစောင့်ကြည့်ရမယ်သိကြရမယ်တဲ့ဒါပေါ့လားဟုတ်ကဲ့ဆရာပရမတ္တပိစ္ဆာလည်းပရမတ္တပိစ္ဆာအနေအချင်းနားလည်ရမယ်သိကြည့်ရမယ်ဒါပေါ့လားဟုတ်ကဲ့ဆရာအဲ့ဒီလိုကွာမှစောစောကဒုညာပြောထားတဲ့ဒီကြံနာကြက်ဆိုတဲ့လမ်းကျင်းလေးတဲ့
ဟာတဲ့ယောမိတ်္တာတာဒိဋ္ဌိရောမလားဟုတ်ကဲ့ဆရာယောမိတ်္တာတာဒိဋ္ဌိဆိုတဲ့အွန်းဒီတဲ့အွန်းလွတ်သွားနေလို့အင်းနဲ့ခဲတယ်ဆိုရင်လမ်းကြအတွင်းကအခုပြောတဲ့သမုဒိပိဋကနဲ့ပရမတ္တပိဋကနှစ်ပါးကိုယောဂီနှစ်ဖက်ထားပြီးမှန်မှန်ကန်ကန်